မှာနှုတ်ကပတ်တော်တစ်စားရမှာဖြစ်တယ်။ဟာလေလုယာအာမင်။ယနေ့ဖခင်ရဲ့အသင်ကိုဒီနေ့မှာစကားပြောမှာဖြစ်တယ်။ဟာလေလုယာအာမင်။ Okay ဒီကျမ်းစာလေးဒီဘက်ကိုကျွန်မဖတ်စီခြင်းနဲ့နော်ဒီကျမ်းစာတွေကကျွန်မပေါ့နော်နှစ်ရက်လောက်ရှိပြီပေါ့နော်ဒီဟာနဲ့ပတ်သက်ပြီးကျွန်မအများကြီးစဉ်းစားပြီးမှဖခင်တခင်ကျွန်မကိုအိတ်တောင်မှမအိတ်ပျော်စေဘူးဒီဟာနဲ့ပတ်သက်ပြီးဖခင်တခင်စကားပြောရတာအများကြီးရှိတာဖြစ်တယ်ပေါ့နော်အဲဆိုတော့ဒီကျမ်းစာလေးကျွန်မဖတ်စီခြင်းနဲ့အဲတုတ်တန်ကျမ်းအခန်းကြီး23အငယ်18တုတ်တန်ကျမ်းအခန်းကြီး23အငယ်18 Okay တွေ့ပြီလားမတွေ့ဘူးနော် Okay တွေ့ပြီဆိုရင်ကျွန်မတို့သူတို့ကတို့ရင်ကျွန်တော်တို့ကဖတ်ရအောင်နော်တင်းနဲ့သုံးအကဲစင်စစ်အမှုဆုံးဖြတ်ချိန်ဒီရောက်လိမ့်မည်တင်းမျောလင့်ခြင်းအကြောင်းမပြတ်ရဟာလေလုယာပြောကြအောင်ငါမျောလင့်ခြင်းနဲ့မပြတ်ရဘူးဟာလေလုယာဒါနဲ့ပတ်သက်ပြီးကျွန်မအထဲမှာ burning ဖြစ်နေတာကျွန်မမျောလင့်ထားတဲ့အရာတစ်စုံတစ်ခုမှပြတ်ခွင့်ဖရားမပေးဘူးတင်းကိုတင်း prophet ပြုပါတင်ဘဝမှာမျောလင့်ထားတဲ့ရာတစ်စုံတစ်ခုမှမပြတ်ရအောင်ဟာလေလုယာတုံးခါတော့တူခဲ့ရအောင်ယေရှုနာမကျွန်တော်မျောလင့်ခြင်းမပြတ်ရဘူးယေရှုနာမ၌ကျွန်တော်မျောလင့်ခြင်းနဲ့မပြတ်ရအောင်ယေရှုနာမ၌ကျွန်တော်မျောလင့်ခြင်းမပြတ်ရဘူးဟာလေလုယာဟာလေလုယာဒီကနေ့ဒီနေရာမှာတင်ဘာတွေမျောလင့်ပြီလာလဲတော့ကျွန်မမသိဘူးဒါပေမဲ့ဘဝမှာကြီးမားတဲ့မျောလင့်ချက်ရှိမယ်လို့တော့ကျွန်မယုံကြည်တယ်။ hallelujah ကပပပူယူပါယုံရှိတဲ့သူတွေစိတ်ယုံနေတည်ထောင်မဲ့သူတွေ hallelujah အလုံးတမတိုင်းနဲ့ချီကိုပြပြဦးဆောင်မဲ့သူတွေကပဩစာကြီးဆုံးအနေနဲ့မတက်ရမဲ့သူတွေ hallelujah ကိုပါအင်းနဲ့ချမ်းနဲ့မြေတွေဝဲမဲ့ဆိုတဲ့လူတွေဖယားကဂျေဆိုတော့ဘိတ်တိတ်ချင်းနဲ့ဖယားကတော့ပြုံးမယ်လို့စက်ကတ်ထားတဲ့သူတွေတင်းမျောလင့်ချက်တစုံတစ်ခုမှမပြတ်ရအောင်ဟာလေလုယာတင်းမျောလင့်ချက်တစုံတစ်ခုမှမပြတ်ရအောင်ပြောကြငါမျောလင့်ချက်တယ်တစုံတစ်ခုမှမပြတ်ရအောင်ဟာလေလုယာဟာလေလုယာဝေါဟာလေလုယာဒီကျစားလဲရရောကျမမနေတာဘူးထိုင်တာဘူးအဲ့လေဒီစိတ်ပဲစားလဲဒီစိတ်ပဲအရာစိတ်လို့ရှားလာတယ်ဟာလေလုယာအာမင်ဖယားကဒီနေ့ဒီယောစီမရှက်တင်းသူတင်းသားတွေပြောတယ်တင်းမျောလဲချက်တွေစုံတစ်ခုမှပြည့်ရအောင်တင်းမျောလဲချက်အလုံးပြည့်စုံရမယ်ဟာလေလုယာကျမတို့အလုံးမှမတူတဲ့မျောလဲချက်တွေရှိလိမ့်မယ်အဲ့ဒီမျောလဲချက်ကယနေ့တင်းဘဝမှာပြည့်စုံလာမယ်Hallelujah, Hallelujah. Ha, di chang sa le ya yo chuma be ya ma le sa yo ma yi bi na ya ma kat tha lai da. Hallelujah. A mye na mye aw lo, Hallelujah. Nga myo le chet de ta song tuk ma ma pya ya aw. 195 nai yo kaung chi phet sin mae tu ha chuma phet de. Ka ba o sa chi so myo ti mae nga phet la ya mae. Make a church ma u saung ne tu ta ya ho mae tu chuma phet la ya mae. Ha. Sia ma nen nen lo mya toa yi. မများသေးဘူးကျမ်းစာမှာပြောထားတယ်ကျွန်တော်တို့တောင်းပန်ကြံစီဓမ္မတာ၍ကြီးစွာလုံးမဖရားဟာလေလုယာသင်တောင်းပန်ကြံစီတာတဲ့ပိုးကြီးအောင်လုပ်ပေးမှာဖြစ်တယ် Come on man ဟာလေလုယာဘုရားလိုပြမင်းကြံစီတာတဲ့ပိုးကြီးတာဖရားလုပ်ပေးမှာဟာလေလုယာကျွန်တော်တို့ဖရားက limitless God ဖြစ်တယ်ဒါကြောင့်ကျွန်တော်တို့သင်တာတဲ့ပိုးကောင်းအောင်အမြဲတမ်းဖရားလုပ်ပေးမှာဖြစ်တယ်Hallelujah. Amen. Okay, ဒီကျမ်းစာရန်ကောင်းတယ်။ Amen. အဲ့အရှိပိုက်ကကျမ်းစာကိုကျွန်တော်တို့နည်းနည်းတော့ study လုပ်ဖို့လိုတယ်။ Amen. Amen. အရှိကိုအရှိကကျမ်းစာလေးနည်းနည်းပြန်ဖတ်ကြည့်အောင်။ပါရီးထားလဲ။အကဲစစ်စစ်အမှုဆုံးဖြတ်ချိန်ဒီရောက်လိမ့်မည်။အဲ့ကျမ်းစာဖတ်တော့တမျိုးကြီးမဖြစ်တော့ဘူးလား။ကျမတို့ကျမ်းစာဖတ်ရင်အကုန်ကြိုက်ဖို့လိုတာနော်အနောက်ကပိုင်းကိုကြိုက်ပြရှေ့ကပိုင်းကိုမကြိုက်လို့တော့မရအောင်အာမင်အင်ဂျီဝပီပေါင်းမြင်မိုးလို့မရအောင်โอเคရှင်းလားတဘောတွေတားကြသွားပြီဟုတ်လားမြင်နေနော်
mien ne no so ba tiao tiao chi bi ba le byo ne ya yi ni cha la ta ka ka cha chuma lo chan sa phat yin le a nok ka yan khon ya ba shi ka ha ro chuma lo study mlo chulo ma ya bu amen chuma lo a chan sa phat de ka ma ta khu long ko chuma lo sin chin bu lo le amen hallelujah amen okay da so yin chuma di ni ma dip phit de ya le ko chuma pyo twa chin ne ba ni yao sai lo sha le hallelujah amen chan sa ma yi da le a kiss since that a mu song phet chain yau lai bi de a mu song phet de chain yau lai me so de bo ga ba le so ai ni kala ga lwe ku de kala raw ma ho a mu song phet de so ma taya si ne kala so shi ye chuma lo myo lin chet de phaya de ke approve lo pu ye ne ja ma si ne kala de ke song san chin kala ai ni niya ma chuma lo a long ga phet ko phet ya de chan sa the ma chuma lo chi me so yin yo ta तू आता से कौन ने क्रिया ने तू माची मारे युपायों शीरे ते ये जाए तो वंची चोप चला में तू ते जाए टाइम भी आलू आ तू का उन्हों या में डूडिया चला में ची स्वारो प्यार के बैठे के डूब चला में प्यार के नहीं है तो टोम्यू में डूब चला में तमें तू अकु पत्थमा ओसो तू अकुरिये मोंचिंग ไอ้กาลาบดูใจเลยไอ้กาลาเราเท่าไหร่พี่นายยิบไล่มายิบไล่เช่นเนี่ยเท่าไหร่เท่าเด้ตัวนี้จะพี่เนี่ยเอาขาเอาตัวสิ้นเป็นตัวอะไรปอดที่ไปมาจวนลูกเราอย่างไรปัญญาเนี่ยจะลูกอย่างไรตีละสติเนี่ยลูกอย่างไรฮะจวนลูกเป็นปัญญาลูกเช่นไรดีเท่ามาและท้องลูกเปลี่ยนเดี๋ยวมาท้องมาโมนี่ท้องนี่ท้องบดูลูกเช่นเลยจนลุลุเลยสอข้ามยาบุเนาะปัสสาวะไม่ยาบุตันเนกงอลุลุยาระมันนักการียาที่น่าชิงสอไม่ใช่อะคุณชิมรอลุลุระราคายาดีเดียแต่ที่ไม่จีนอะไรเนี่ยเนี่ยปะเปียวลุยาดีเดียแต่ที่ยาเอ้ยเตยลุเปียวชิมรอมีมาลุเปียนเปียวเฮ้ยละราคามาเป็นหัวลุเปียดีลุเปียเจ้าลุเปียเนี่ยนาเรียสีสีกว่าสีกว่าทำพี่กูสีเราลุเปียได้มาใจเดียวมาอ่ะลูกชัดๆไม่เปลี่ยนเนาะแม่จะบอกที่จะเจ็ดเลยเนาะเอาล่ะพยายามเราตีนตัวเจ็ดลมยาวพยายามสิสิกาลาเราตีนเจ็ดลมยาวพยายามทาร์กาลาเราตีนเท้าช่องนี้พูดเลยเท้ามาเราพี่ก้อยเนาะปอดีป่ะไอ้มาสัตว์เนี่ยลุลุยาเลยปีละเท้ามาโตเนี่ยนี่บาดุนี่ยาเลยนั่นเนี่ยดุนี่เลยนอกตะนิกาจาตู้โกเมนี่ดาซารอวงเนี่ยพลารอวงอ่ะนะซารอวงอ่ะตู้โกเนาะพลารอวงอ่ะตู้โกเมนี่ดาตะนิ73เนี่ยนีบาပြောมั้ยဆိုရင်ထောင်แท้มาနေရပြီးมานอกซုံးมามาตู้ညော်လင့်ချက်ပြည့်စုံလာတာအဲ့ဒီဂျာကာလာမှာစီเนี่ยကာလာဆိုတာရှိတယ်လူတိုင်းမှာအဲ့ဒီနေပယ်ကိုကျမတို့ဖြတ်ဖို့ရတယ်ကျမတို့စင်ချင်ဖို့လိုအပ်တယ်ပညာရှိဖို့လိုအပ်တယ်ပညာရှိရလို့ခဏလေးနဲ့ကြော်ရတဲ့ခွင့်ရလိမ့်မယ်ပညာမရှိတော့အဲ့မှာ140လောက်ကြာသွားလိမ့်မယ်။မောရှေတို့လိုပေါ့။အဖိုးကြီးဖြစ်မှဘုရားကအသုံးပြုတာကောင်းပါတယ်။ဒါမဲ့သင်ဖြစ်ချင်တယ်ဆိုရင်တပေါ်ပေါ့။ဖြစ်ချင်လား။အာမဖြစ်ချင်ဘူးဆိုကျမတို့ပညာရှိဖို့လိုတယ်။ဟာလေလုယာ။အာမင်။အဲ့ဆိုဘုရားငငယ်ရွယ်မှာဘုရားကသင်ကိုအသုံးပြုတာသင်ခံချင်တယ်ဆိုရင်တော့ဒီစစေးရကာလမှာကျမတို့ဘုရားကဖြီးခမ်းတဲ့ဆောင်ဝတ်တစ်ခုချင်းစီတန်းကိုကျမတို့က pass ဖြစ်ဖို့လိုတယ်။အောင်ဖို့လိုတယ်ကြော်ဖို့လိုတယ်ဟာလေလုယာဖျားကင်းတဲ့ကိုဆစ်လိုက်မယ်ဖျားချောင်းပုံမှန်တက်လားဆေးဘုတ်ဘုတ်ပုံမှန်ထဲ့လားအဲဆရာမလည်းကျွန်တော်တဲ့ပြောနေတယ်လို့ပဲဖျားနဲ့ကွဲထိုင်ပုံမှန်ရေးလားကွန်ဖရင့်နဲ့တင်တန်းနဲ့တက်လားဖျားနဲ့ပပရိတက်ချွာလားအင်္ဂလိပ်ဟောလားဟာဆရာမကျွန်တော်နဲ့တခုမှမဆိုင်ဘူးဖြစ်နေတာဖယားကအဲ့ဒါဆမ်ဝဲရစ်စနေတာတဲတတာတန်ရှင်းမှုရှိရလားနာခံချင်းရှိရလားအချိန်တိကြလားဟာဖယားစက်တာတွေအများကြီးပဲနော်ဖယားလေတခုပဲစစ်ပြီးအောင်တာဖယားမပေးဘူးဆယ်တန်းဖြင်း6ပါးလားဆိုလုံးအောင်ဖို့လိုတယ်အဲ့ဒါမှဆယ်တန်းအောင်တာတင့်ဘူးကမှဖယားစစ်တဲ့ဆမ်ဝဲအောင်ဖြေပါHallelujah! ชอบอะไรสโลว์มาเต็มเซเรียนดูเต็มบัวมาพยายามสิ่งที่อยากเอาลงที่เอามาที่จะทำโปรโมชั่นยาวลามา
ဘောနပ်စ်ရောက်လာမှာဖခင်ရဲ့ကောင်းကြီးအကြီးကြီးရောက်လာမှာဟာလေလုယာအမေဟဲ့ကျွန်မပြောပြချင်တယ်ဒီနေ့ယနေ့ကျွန်မတို့မျောလင့်ခြင်းတွေယနေ့အားလုံးရောက်လာဖို့ရန်အတွက်ဖခင်အလိုတော်ရှိတယ်ဒါပေမဲ့ဒီစစ်စရာကာလမှာလည်းကျွန်မတို့ကမှန်ကန်စွာကျွန်မတို့ဖြေဖို့လိုတယ်ဟာလေလုယာအမေโอเคဒါဆိုရင်ကျွန်မဒီနေ့မှာအရှိနေမှာကျွန်မနည်းနည်းလေးထပ်ပြီးမှပြောချင်တယ်အမှုဆုံးဖြတ်ချိန်ရောက်တဲ့အခါတဲ့အမှုဆုံးဖြတ်ချိန်ရောက်တဲ့အခါမှာကျွန်မတို့တော်တော်များများရဲ့ပြဿနာကပါလေဆို depression ကြုံတတ်တယ်စစ်စေးရကာလမှာလူတော်တော်များက hopeless ဖြစ်လာတယ်ဟုတ်လားဟုတ်တယ်နော်ယောသကတွင်ထဲကြတာဟဲ့ပျော်လိုက်တာဆီမှာရှိလားတွင်ထဲကြတဲ့အချိန်မှာသူ့ထဲမှာဘလောက်ထိ hopeless မျောလင့်ချက်မဲ့နေမလဲdepression ဘလောက်ထိဝင်နေမလဲဆိုစဉ်းစားကြည့် loneliness spirit သူခံစားနေရတယ်တယောက်တည်းအထီးကျန်တဲ့အရာမျောလင့်ရမဲ့နေတဲ့အချိန်ဒီကာလကိုကြုံရတယ်ဒီနေ့ကဘာပေါ်မှာစိတ်သက်ကြတဲ့လူတွေတော်တော်များများရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်တချို့တွေကုံစင်းနှုံတက်တဲ့အခါမှာလာခါကမတိုးကုံစင်းနှုံတက်တယ်စိတ်သက်ကကြာလာတာဘလို့ရုန်းကန်ရမလဲမသိဘူးဘလို့ survive လုပ်ရမလဲမသိဘူးမလေးရှားရောက်လာတယ် UN ကခုထိမခေါ်ကျွန်တော်ကသွားချင်တယ်တပိုင်းကိုသေးနေပြီအခုထိမခေါ်လာ depression ဝင်လာတယ်ကျွန်တော်ဟိုရောက်ရင်အရန်ကိုလှုပ်ချင်နေတာဒါပေမဲ့ခုထိကိုဘာမှမလုပ်ရသေးဘူးကြုံရတဲ့အရာ depression ဝင်တဲ့နီးလဲနေအများကြီးရှိတယ်အမှကျမတို့ဘလိုမျိုးစာမိုးပွဲကိုဖြေရမလဲအဲ့ဒီမတိုင်ခင်မှာကျမတို့အဲ့ဒီစိတ်ချယောဂဖြစ်တဲ့အရာကျမတို့ဒီ hopeless ဖြစ်တဲ့အခါမှာ depression ကျနေတဲ့လူတွေရဲ့အသက်တာအထက်မှာကျမတို့ဒီအခု6ခုကိုကျမတော့ဖျားတကယ်ကျမတို့ပေါ်ပြရတဲ့အရာရှိတယ်။နံပါတ်1ဒီစိတ်ချယောဂဖြစ်တဲ့ပြောမယ်ဆို depression ဝင်နေတယ် hopeless မျောလင့်ချက်မဲ့နေတယ်နံပါတ်1က change 6ခံရလို့ဖြစ်တယ်။ change 6ခံရတယ်ဘလိုမျိုး change 6ခံရလဲကျမ်းစာထဲမှာအေလိယအေလိယားဆိုဘာလဖျားရင်းနဲ့နော်တကယ်တိုက်ခိုက်ပြီးမှပြောမယ်ဆိုရင်နော်ဘာလဖျားကိုကိုးကွယ်တဲ့ prophet ပြောမယုန်တဲ့ prophet 450တခါတည်းကျွင်းထဲမှာတတ်တဲ့ပြောမယ်ဆိုရင် prophet တောင်မှယေဇဗေလအမျိုးသမီးကချိန်ချောက်တဲ့အတန်ကိုကြားတဲ့ခါမှာသူထွက်ပြေးရတာကိုယ်ထဲမှာသူပုံပြီးပြောတယ်ကိုရောကျွန်တော်ခေါ်သွားလိုက်တော့ချိန်ချောက်မှုကြုံတဲ့အခါမှာလူတွေက depression ကြတဲ့ကျွန်မလေးရှောင်းမှလည်းကျွန်တော်တို့အဲ့ဒါကြုံတယ်နော်你爸妈干嘛没收啦？你用干了没收？你 passport 了没收？别妈妈多呢，一天八万呢。也判了没？也你也担心的。也啊，一天了稳死的的，三天了稳死的的。小妈爷，偏讲老话的说，哎，讲你把路标你啊嘞。这么地嘛面试去呢？哎，你莫清朝墓里做那干嘛？哎，路标等你家里干嘛？这么路得打听嘛？谁家有个呀啦？ဖီစီမူရလာကြောက်ရွံ့မှုတွေကျွန်တော်ထဲမှာနေရာယူလာဆိုကျွန်တော်တို့တွေ့ရတယ်အဲ့လိုမျိုးကြောက်ရွံ့မှုတွေနေရာယူရခါမှာမျောလင့်ရာကလုံးဝပျောက်ကွယ်သွားတာဖြစ်တယ်အေလိယားတောင်မှကြုံနေဆိုတင်းနဲ့ကျွန်တော်တို့လည်းကြုံတတ်တယ်ကြောက်ရွံ့မှုတွေကြုံတဲ့အခါမှာနံပါတ်1ကြုံတွေ့ရတဲ့ပုံစံကဘာလဲဆိုဝိညာဉ်ရေးရာအားနည်းတဲ့အခါမှာလည်းအဲ့ပြဿနာကြုံတယ်စိတ်သက်ချတဲ့အခါကျန်းစာထဲမှာကျွန်တော်တပိုက်ကိုဖတ်ကြည့်အောင်ကျန်းစာထဲမှာဘာရေးထားလဲဆိုတော့ယောမခန်းကြီး14အငယ်တက်ကိုကျွန်တော်ဖတ်ကြည့်အောင်တွေ့ပြီလားမသိဘူးเนาะယောမအခန်းကြီး14အငယ်1ကျွန်တော်တွေ့ပြီဆိုကျွန်တော်တို့ကဖတ်ရအောင်ယုံကြည်အားနေတော့သူတို့ကိုလက်ခံကြလောတို့ရာတွင်ယုံမားဖွယ်တော့ပြဿနာတို့ကိုထိုသူနှင့်မဆွေးနွေးကြနှင့် Okay ဟုတ်ပြီဒီမှာပါတွေ့တယ်ဆိုပေါလုကဒီကျမ်းစာကိုယောမမှာရှိတဲ့လူတွေရေးထားတယ်ရည်ထားတာပါတယ်ဆိုယုံကြည်အားနေတော့သူတို့ကိုလက်ခံကြလို့ပြောမယ်ဆိုကျွန်တော်အသင်းတော်ထဲမှာအားနေတဲ့သူရှိလို့ဖြစ်တယ်ယောမမှာရှိတဲ့လူတွေကအားနေလို့ဖြစ်တယ်ဟုတ်လားကျွန်တော်လည်းအားမနေတော့လားအားနေသလားဟမ်တင်ဘလားဘလောက်ပဲတောက်တောက်ဟုတ်လားဘလောက်ပဲခန္ဓာကိုယ်ကြီးကြီးအရက်ဘလောက်ပဲရှည်ရှည်ကျွန်တော်မှာအားနေတဲ့ကျွန်မကျန်းစာထဲနေကျွန်မလေ့လာထားတဲ့အရာ6မျိုးအားနေတဲ့အရာကျွန်တော်တွေ့ရတယ်။နည်းနည်းမြန်မြန်ပဲပြောတော့မယ်နော်။နံပါတ်1အားနေတာ baby christian ရဲ့အမြဲတမ်းအားနေတဲ့။ baby christian ဖြစ်လို့မရအောင်။ပြောမယ်ဆို born again ဖြစ်ခါစကျမ်းစာကိုအားတဲ့အချိန်ဖတ်တယ်မအားရင်မဖတ်ဘူးဖျားကြောင့်လာချင်းလာမလာချင်းမလာအဲ့လိုလူတွေက baby christian တွေဖြစ်တယ်။
အဲ့လိုလူတွေကပြောမယ်ဆိုမုံတိုင်းလေးဂျုံတခါလေးလေးကြသွားတဲ့အဖွဲဖြစ်တယ်အဲ့လိုလူတွေကမျောလင့်ခြင်းနေပြည့်စုံမှာမဟုတ်ကျမတို့မျောလင့်ရတယ်ကျမတို့ပြည့်စုံခြင်းနေဆိုရင်ကျမတို့က strong christian ဖြစ်ဖို့လိုတယ် hallelujah amen baby christian ရအမြဲတမ်းဘာဖြစ်လဲဆိုရင်လဲကြလွယ်တယ်အဲ့ဒါ number 1ဖြစ်တယ်နံပါတ်2ကဘာလဲဆိုရင်နောက်တစ်ခုကဘာလဲဆိုရင်တော့ပြောမယ်ဆိုရင်ခန္ဓာပိုင်းဆိုင်ရာမကျန်းမာတဲ့အခါဖြစ်တတ်တယ်ဟုတ်လားကျမတို့ခန္ဓာပိုင်းဆိုင်ရာမကျန်းမာတဲ့အခါမှာကျမတို့စိတ်နဲ့ဝိညာဉ်ကိုလာပြီး affect ဖြစ်တယ်။ဟုတ်လား။ကျမတို့ဖျားတဲ့အခါမှာကျန်းစာမဖတ်နိုင်ဘူး။ကျမတို့ဖျားတဲ့အခါမှာကျမတို့ဖျားချောင်းမလာနိုင်ဘူး။ကျမတို့စုကောင်းကောင်းမတောင်းနိုင်။အဲ့ဒီခါမှာလေလူတွေကဘာဖြစ်လဲဆိုရင်ဝိညာဉ်အရမှာအားနေလာတတ်တယ်။အဲ့လိုအားနေတဲ့အခါမှာစိတ်ကြယောဂကဝင်လာတာဖြစ်တယ်။စိတ်သက်ကြရလား။စိတ်သက်ကြတဲ့လူကဘလို့မှမျောလင့်ခြင်းကျမတို့မျောလင့်ထားတဲ့ပန်းတိုင်းမရောက်နိုင်အောင်ဖြစ်တယ်။ဒါကြောင့်ကျမတို့အဲ့ဒီမှာကျမတို့အဲ့လိုအားနေတယ်ဆိုကိုယ့်ကို encourage လုပ်ဖို့လိုတယ်။Hallelujah. ပြောကြအောင်ငါဟာငါထင်တာထက်ပိုအားကြီးတယ် Hallelujah. Amen. ဒီနေ့တင်အတင်ကိုတင်ထင်တာထက်ပိုပြီးတင် strong ဖြစ်တယ်တင်ကိုတင်အားပေးဖို့လိုတယ် Hallelujah. Amen. အဲ့လိုမျိုးလူတွေကျမတို့တတတာထဲမှာကျမတို့ကိုယ်တိုင်လည်းဂျုံသေးတယ်ကျမတို့လည်းတစ်ခါကနေမကောင်းတဲ့ခါမှာစံစာမဖတ်နိုင်ဘူးစုမတောင်းနိုင်မကြုံဘူးလားဂျုံတယ်အဲ့ဒီခါမှာကျမတို့စိတ်သက်ကြလာတတ်တယ်အဲ့ခါမှာကျမတို့သတိထားဖို့လိုတယ်အရာစားရခိုးတဲ့အရာတွေဖြစ်နံပါတ်3ချက်နေနဲ့ဘယ်လိုမျိုးလူတွေကစိတ်ကြတာတွေမြင်တွေ့ရလဲဆိုရင်နောက်တစ်ခုကပါလဲဆိုရင်ကျမတို့တော့ပညာနေတဲ့သူကလည်းစိတ်ကြယောဂဝင်လွယ်တယ်ပြောမယ်ဆိုကိုကိုတိုင်းမလေ့လာနိုင်ဘူးကိုကိုတိုင်းတော့နှုတ်ကပတ်တော်မဖတ်ဘူးကိုကိုတိုင်းဘယ်လိုမျိုးမစားတဲ့အခါမှာနှုတ်ကပတ်တော်ကဘာဖြစ်လဲဆိုရင်ကိုယ့်ရဲ့တက်တာအแทမှာ grow မဖြစ်ဘူးပညာနေတဲ့ကြောင့်ဆုံးရှုံးရတယ်တဲ့ကျမ်းစာမှာကျမတို့ပညာနေရင်ကျမတို့အတ္တတဲမှာဘာဖြစ်လာလဲသိလားဝိညာဉ်ရမအားနေတယ်အဲကျမရှိရညကမအားပေးပြစေယနေ့တင်ပညာရဖို့နဲ့ပညာအတွက်ဘုရားစီဆုတောင်းဖို့လိုတယ်အာမင်ဟာလေလုယာပညာနေရင်ဝိညာဉ်ရမလည်းအားနေလာတဲ့ဒါကြောင့်ကျမအမြဲတမ်းပြောတဲ့နှုတ်ကပတ်တော်ကို watch study လုပ်ပါနှုတ်ကပတ်တော်များများနားထောင်ပါဟုတ်လားဝိညာဉ်ရစောက်တွေဖတ်ပါကျမ်းစာကိုအခောက်ခောက်အခက်ခါဖတ်ပါဟာလေလုယာဖတ်ပြီးသားလည်းပြန်ဖတ်ပါHallelujah. အဲ့ဒါကတင့်ဝိညာဉ်ရမှာအားကြီးစေတာဖြစ်တယ်။တမောတင့်ဝိညာဉ်မှာအားနည်းနေတယ်ဆိုရင်တင့်မျောလင့်ရပန်းနိုင်ကိုတင့်မရောက်နိုင်ဘူး။ရောက်တော့ရောက်မယ်ကွာ။ဒါပေမဲ့လည်းပြောချင်တာအရန်ကြာလိုက်မယ်။အရန်နေလိုက်မယ်။အဲ့လိုဘွားတင့်ကိုမရောက်စေချင်ဘူး။ဖခင်ကကျမတို့ရဲ့မျောလင့်ချင်းပန်းနိုင်ကိုရောက်ဖို့ဖခင်အလိုရှိတယ်။ Hallelujah. လူတိုင်းလူတိုင်းမှာဖခင်မတူညီတဲ့ destiny ဖခင်ကပေးပြီးတာဖြစ်တယ်။အဲ့ဒါကိုတင့်ရောက်ဖို့နေမလား၊မြန်မလားတည်ရွေးချယ်ရတာဖြစ်တယ်။Hallelujah. Amen. အမကျမတို့အဲ့လိုမျိုးလူတွေကျမတို့တွေ့ရတာဖြစ်တယ်။နောက်တစ်ခုကတော့ကျမတို့ဘာတွေ့ရလဲဆိုရင်တချို့လူတွေကဝိညာဉ်ရမဘာကြောင့်အားနေလဲဆိုရင်နှုတ်ကပတ်တော်ကိုအမြဲတော့ကြားတယ်။နှုတ်ကပတ်တော်ဖတ်တော့ဖတ်တယ်။ Conference event တွေမှာလည်းပါတယ်ဟုတ်လား။ကျန်းစာတင်ကြောင်းတွေလည်းတက်ဘူးတယ်။ဒါပေမဲ့ဘာကြောင့်ဝိညာဉ်ရမ best life ဖြစ်လာလဲကြားလာဆို exercise မလုပ်လို့ Amen. မလေ့ကျင်လို့ကြားတဲ့နှုတ်ကပတ်တော်ထောင်ထွက်လုံနေတာ။တယ်ငိုပြထောင်ထွက်ဖြစ်မဖြစ်စေချင်ဘူး hallelujah ကြားပြီးနှုတ်ကပတ်တော် apply လုပ်စေချင်တာ exercise လုပ်ဖို့လိုတယ် hallelujah တချို့ကလေယုံကြည်ခြင်းပြောရင်တစ်ခေါက်မှခြေလမ်းမလန်အောင်သူများပဲသူများတော်တော်ယုံပေးတာသူ့အတွက်သူမယုံအဲ့လိုလူတွေရှိရနော်ဘေးရလို့ပြောလိုက်နေငါပြောနေတာမဟုတ်ဘူး hallelujah ကျမတို့တစ်ခါကြာဟာနေလို့ဖြစ်နိုင်တယ် exercise နေလို့နေလို့ငါနေ support ပေးမယ်ကျွန်တော်မလောက်တော့လားလောက်တဲ့နော်နင်လို့ဖြစ်နိုင်တယ်ငါတော့နောက်မှလေနင်ရင်တက်နင်ရင်လို့တရားဟောနော်လို့ပြောရင်ဆရာမရေနောက်တစ်ပတ်ကျွန်တော်ဟောလိုက်မယ်ဒီတစ်ပတ်ဆရာမပဲပြန်ဟောပေးလို့ရမလားအဲ့ဒါဘာလို့လဲတရားဟောချက်မပြင်ချင်လို့အင်္ဂလိပ်တွားရအောင်လေလို့ပြောရင်နောက်တစ်ပတ်လိုက်မယ်နောက်တစ်ပတ်စလိုက်မယ်နောက်တစ်ခေါက်လောက်လိုက်မယ်အဲ့ဒါဘာလို့လဲဘုရားလို့ပြောလိုက်နင်လာတော့မတည်ဘူးလို့ Hallelujah. Amen. ကျမပြောပြချင်တယ်ဝိညာဉ်ရမအားနေတဲ့လူတွေကလေသူ့ရဲ့ science လေးတွေရှိတယ် exercise မလုပ်လို့သူကကျမတို့ဖျားကြောင်းမှာအမြဲတက်တဲ့လူတွေတော့အချင်းချင်းတည်တယ်အဲ့ဒါပါလေဒီလား exercise မလုပ်လို့လက်တွေ့ practice ပြန်မလုပ်လို့အဲ့လိုလူတွေကဝိညာဉ်ရမအားနေတယ်ကျမအားပေးချင်တယ်တော့ကျမတို့ giant လက်တွေ့ apply လုပ်ပါLet we reach him. Let we chill and lama. Any yaga thing or winning him, Archie, see my pity.
တင်ဝိညာဉ်ရာကြီးတယ်ဆိုရင်တင်ဘယ်ချင်းတွေပဲရောက်တယ်စိတ်ပြတ်မှာမဟုတ်ဘူးတင်မျော်လေးရာကိုရောက်အောင်တင်သွားမှာဖြစ်တယ်ဒါမဲ့တရားဤစိတ်မလုတဲ့ခါမှာတင်ဒီညမှာပဲသူကတောလေရာလို့လဲနေလိမ့်မယ်ဖခင်တင်ကိုမလဲစေချင်ကွတ်တီရောက်စေချင်တယ်ဟာလေလုယာဟာလေလုယာအာမင်နောက်တစ်ခုဘလို့ဘာဖြစ်လို့ချို့လူတွေဝိညာဉ်ရာမှာအားနေရလဲစိတ်တက်ကြလွယ်တာလဲနောက်တစ်ခုကဘာလဲဆိုတော့သူတို့ background အကြောင်းဖြစ်တယ်သူတို့နေခဲ့တဲ့အတိုင်းဝိုင်းသူတို့ကျင်လေတဲ့အတိုင်းအဝိုင်းတွေကြောင့်လူတွေတော်တော်များအဲ့လိုဖြစ်နေတာကျမတို့လေမြန်မာလူမျိုးဆိုရင်အရန်တိတာသလားဘာတိတာလဲသိလားမြန်မာလူမျိုးကတော်တော်များများလေမြန်မာပြည်ကနေမလေးရှားလာတော့ကွင်းရံစားတယ်ဟုတ်တယ်နော်မြန်မာရှိရတဲ့ဆိုရန်တိတာနေရာတိုင်းမှာအနီရောင်လေးတွေလေမတည့်ဘူးလားတွေ့တယ်ကျမနိုင်ငံခြားမှာကျမတက္ကစီစီးတဲ့အခါမှာကားတွေအရန်တန့်တာသိလားမြန်မာပြည်မှာကျမ Grab car စီးရဲ့ taxi စီးရဲ့ခါမှာလေသူတို့ car တွေအားလုံးမှာဘူးလေးတွေရှိရဲ900ရှိရဲ့ထွေးရမယ်နေရှိပြီးတကားဖွင့်ပြီးထွေးတယ်ဟာအဲ့အချင်းကလေမလေးရှားလာလဲကူးလာတာနော်ယူလာတယ်နော်ဒီနေရာမှာလေနေရာတိုင်းလိုက်ထွေးတယ်နော်ဒီထက်ကလူတော့မပါအောင် hallelujah ပြောချင်တာသူတို့အတိုင်းဝိုင်းနေခဲ့တဲ့ပုံစံပဲဒီမှာလာတာအဲ့ကြောင့်မို့ဆရာတွေကပြောတယ်လေနော်ဘုကိပင်ဒံအင်ဘီလို့ပြောလဲအားလုံးလုံကြီးလေးတွေချိန်တာပဝဲချင်မှာပစိုးတွေလုံကြီးတွေမရှိနေဘူးလားရှိနေတယ်ကြားတာနဲ့ကြည့်ရတယ်သိတယ်ဒီနေရာမှာမြန်မာရှိတယ်ဟုတ်တယ်မလားဟုတ်တယ်ညင်းလို့မရအောင်ဘာကြောင့်ဖြစ်တယ်ကျွန်တော်ပြောပြချင်တယ်ယင်းနေ့တင်းရဲ့တက်တာအထက်မှာဝိညာဉ်ရာအားနေတဲ့သူတွေကသူတို့ကျင်လေခဲ့တဲ့ background ကြောင့်ဖြစ်တယ်ဒီအစီမှာပါကြောင့်တာတက်ချွတ်တောက်လောင်နေတယ်ဆိုဒီနေရာမှာကယနေ့တက်ချွတ်တောက်လောင်နေသူတွေရှိတယ်လို့ပြောတာ Hallelujah အပြင်မှာရေခက်တော့ဒီရောက်တော့တခါ fire မီးတွေဖြစ်နေတာဖြစ်တယ် Hallelujah ပါကြောင့်လေတင် background chain လိုက်လို့ဖြစ်တယ်တင်းနေပဲ chain လိုက်လို့ဖြစ်တယ် Hallelujah တင်းအားကြီးတဲ့လူနဲ့နေတင်းအားကြီးလာလိမ့်မယ်တင်းအားလေးတဲ့လူနဲ့နေတင်းအားနေလိမ့်မယ်ဒါကြောင့်ကျမအပေးချင်တယ်ယနေ့ဝိညာဉ်ရမအားကြီးချင်တယ်အားကြီးရလို့ပေါင်းဖို့ပါအားကြီးရလို့နေထိုင်ပါဟာလေလုယာအာမင်ယနေ့ဝိညာဉ်ရရအားနေပြီဆိုရင်သင်ဟာစိတ်သက်ကြလွယ်တယ်ဒါကြောင့်မကျမပြပတ်ချင်ဒီ6မျိုးကအမြဲတမ်းလူတွေမှာဖြစ်လေဖြစ်တာရှိတဲ့ຢာတွေဖြစ်တယ်ရသေးလားကျမအခုမှ intro ပဲရှိသေးတယ်ဟာလေလုယာရှာကာရာဘာစေဟာလေလုယာအာမင်နံပါတ်3ချက်နေနဲ့လူတော်များကဘာကြောင့်စိတ်သက်ကြတာလဲစိတ်ပြည့်လွယ်တာလဲဆိုရင်မလုတ်ချင်တာတွေကိုလုတ်နေရရင်လေအဲ့ပြဿနာကျုံတယ်။ချမ်းစာထဲမှာဘုသူ့အဖြစ်ပြောက်တွေ့ရတယ်ဆိုယောနာ။ဖခင်တခင်ကယောနာကိုပြောတယ်ယောနာနိနဝေမြို့မှာရှိလို့သွားပြအင်းလေးဟောပါတဲ့။ယောနာကသွားချင်လား။မသွားချင်ဘူး။နိနဝေကိုသွားခိုင်းတာ तू မသွားချင်တော့ဘယ်ကိုသွားလဲ။အာတာရှုလားဟုတ်တယ်မလား။သွားတယ်။သွားတဲ့အခါမှာဖခင်တခင် तू ဆုံးမတယ်လေမနော်မုံတိုင်းနေကြုံတယ်အဲ့လေသူကမမှတ်ဘူးသူ့ရေထဲပျုတ်ချလိုက်တယ်အသေးခံမကလုံးဝနိနေဝင်မတော်အဲ့လိုခေါင်းမာတဲ့အဖွဲ့ဟာလေလုယာဒီထဲမှာမရှိဘူးယေရှုတော်ပဲအာမင်တလောက်ထိခေါင်းမာတာအဲ့လိုလူရှိတယ်မလောက်ချင်တာကိုလောက်ရတဲ့အခါမှာလဲစိတ်သက်ကြတဲ့လူကကျမကိုပြောပြတယ်ကျမတို့အတင်းတော့အမှုတော်ဆောင်နေစာရေးရလေနော်အတင်းတော်မှာဆက်ကဲထားမှာမလုတ်ချင်တဲ့အလုပ်ပါလေတဲ့ကျမတို့အမှုတော်ဆောင်တယောက်ကပြောတယ်ကားတဲ့အလုပ်လုံးဝမလုတ်ချင်ဘူးတဲ့။နော်ကျမတို့ကတော့တိတယ်နမေတော့မပြောတော့ကျမတို့အမှုတော်ဆောင်နေပါအမှုတော်မှာလုတ်ရအကုန်ပြောတယ်တဲ့အကကခိုင်သူအရင်စိတ်ညစ်တယ်တဲ့နော်သူမလုတ်ချင်တော့လုတ်ရတော့သူတို့စိတ်တော်ကြတယ်တဲ့ကျမတို့လူတွေလည်းကိုမလုတ်ချင်တာကိုလုတ်နေရတဲ့ခါမှာစိတ်တက်ကြတတ်တယ်ကျမပြောပြပါစေဒီနေ့တခါခါကြရင်ကိုမလုတ်ချင်တာတွေလုတ်နေရတာလေဖခင်တခင်တင့်ကိုအခွင့်ပေးထားလို့ဖြစ်တယ်။ဟာလေလုယာယောနာဘာကြောင့်မလုတ်ချင်လဲသိလား။ယောနာကဘာဖြစ်လို့မလုတ်ဆိုဒီနိနေဝေမှာရှိတဲ့လူတွေကအရင်တော့သူ့ရဲ့မျိုးဆက်တွေကိုတတ်ခဲလို့ပြောမယ်ဆိုရင်အနိုင်ကျင့်ခဲလို့ဒါကြောင့်ဒီလူတွေကို तू မုန်းတယ်။မုန်းတဲ့ကြောင့် तू အင်္ဂလိပ်မဟုတ်ချင်ဘူး။တခါခါလေးတင်မုန်းတဲ့လူတွေတင်ကလေတရားဟောရလိမ့်မယ်။ဟာလေလုယာတင်မချစ်တဲ့လူဖျားကြောင့်ခေါ်လာရလိမ့်မယ်။တင်ပဝင်းချင်းကလူဆွာချေဆွာချေဖျားကြောင့်ခေါ်လာရလိမ့်မယ်။ဟာလေလုယာအာမင်။ယနေ့ပြောချင်တော့တခါတင်မလောက်ချင်တဲ့အရာလုံးနေရတယ်တခါကလူကစိတ်သက်ကြတဲ့တယ်။ယ
ဘုန်းတော်မလုတ်ချင်ဘူးဒါကြောင့်သူလိမ့်ဖဲလိမ့်ဖဲလို့ကနောက်ဆုံးတော့ဘုရားသခင်ဆုံးမတယ်ငါးပိုက်ထဲမှာသူကဟုတ်လားဒီထဲမှာငါးပိုက်ထဲမှာတင့်မနေစေချင်ဘူးအာမင်ဘုရားသခင်ကလေတင့်မကြိုက်နဲ့တင့်လုတ်ခိုင်းတတ်တဲ့အချိန်ကာလရှိတယ်အဲ့ဒါပါလေစစ်စစ်ချင်းဖြစ်တယ်တခါတင့်ဟုံးစဲမသွားချင်ကာကာကုံအချိန်ပင်ပန်းတယ်တင့်တခါအဲ့ဒါတွေမလုတ်ချင်ဟုတ်လားညဘုရားကြောင့်တင့်မသွားချင်ဆယ်လီတာအရန်ခေါ်တာဖုန်းနဲ့ခေါ်တယ်မုတ်ချွေးမယ်လို့ခေါ်တယ်မလိုင်းလေဘင်းတက်ညစ်တော့မတက်ပဲမလိုင်းကရဲကြတော့မယ်ပုံစံနဲ့အမိတ်နဲ့အာနာနဲ့ခေါ်တယ်နင်ငေါတဘောနင်ငေါလက်ထက်မယ်ဆိုရင်ဖျားကြောင်လိုက်ခဲ့မှာအကျိုင်တခါခါကြိုက်ကျမတို့ချုပ်တာချုပ်တာတရားတဲ့ညီရောမတရားတဲ့ညီရောတကကကမလို့ချင်တဲ့ရတယ်လို့နေရတဲ့ချိန်တွေရှိတယ်။ဒါတော့ဟာတာပြောတာပါ။တချို့တွေတအားတဘောကြသွားတယ်။ဟုတ်လား။တကကကြိုက်ကျမတို့မလို့ချင်တာကိုလုံးတကတကဒါပဲလုံးနေရတယ်စိတ်သက်ကြသတယ်။ကျမအပေးပြစီဒီဟာဆောင်မှုပွဲဖြစ်တယ်။အောင်းအောင်ဖြေပါ။ယောနာ तू မလို့ချင်ဘူး။နောက်ဆုံးတော့ तू ကလမ်းလျှောက်ရတာမဟုတ်ကနန်းလိုပဲ။ဘီးတိုက်နဲ့ तू အဲ့မျိုးကိုပဲပြန်ရောက်တာပဲ။ဟုတ်လား။နောက်ဆုံးတော့အဲ့မျိုးပြန်မရောက်လား။တနိုင်နနိုင်ခီးနဲ့ရောက်မဲ့ကိစ္စတရက်ခီးရောက်မဲ့ကိစ္စသူကနေသူလိမ့်ပဲလိမ့်ပဲလောက်တာအချိန်ကြာသွားတယ်သူရဲပင်ပန်းသွားတယ်စိတ်ညစ်ရတယ်ပုံမှစိတ်ဒုက္ခရောက်ရတာဖြစ်တယ်ကြည်သူမလုတ်ချင်တာကိုလုံနေရတယ်သူလည်းစိတ်သက်ကြတဲ့ဒီထဲမှာတစ်ခါခါကြာရင်ကျမတို့လုံမလုတ်ချင်တာတွေလုံနေရရင်လည်းကျမအပေးချင်တာဆောင်ပွဲဖြေနေရလို့မှတ်ပြီးအကောင်းဆုံးလုပ်ပါကျမတို့ဘဒူးမဆိုဆယ်တန်းတော့အောင်ချင်တယ်စာတော့မချက်ချင်တာတဘာဝပဲလေဟုတ်တယ်မလားကျမလည်းဆောင်ချက်ချင်ဂုံဘူးတော့ထွက်ချင်တာကျမဟုတ်တယ်မလားတပိမဲ့လည်းတင်အောင်ချင်နေဆိုတော့တင်ကြက်ရမယ်တင်မလောက်ချင်ဘူးအလုပ်တွေဒါမဲ့တင်ရဲ့တတာချင်မှာတင်ရဲ့မျောလင်းချက်ပန်းနိုင်ပြေဆုံးဖို့ရန်အတွက်ဟာလေလုယာတင်ဖြေရမယ့်အရာကိုဖြေပါဟာလေလုယာတင်မဖြေဘူးဆိုရင်ဒီဟာပဲပြန်ဖြေရမယ် the same တင်စဲတန်းကြိုင်လေခုနှစ်တန်းစာရှစ်တန်းစာပြန်ဖြေစရာမလို10တန်းစာပဲပြန်ဖြေရတာဒီဆောင်မွေးချန်ဒီနေရာမှာပဲတက်နေလိမ့်မယ်အောင်အောင်ဖြေဘုရားလိုပဲမင်းအောင်ဖို့လိုတယ်ဟာလေလုယာနောက်တစ်ခုရှိတယ်ပိုစိတ်ဝင်စားစရာကောင်းတယ်ဟာလေလုယာနောက်တစ်ခုလူတွေဘာကြောင့်မလို့ depression ဝင်လာလဲဘာကြောင့်မလို့လူတွေက hopeless မျောလင်းချက်မဲ့လာတဲ့အချိန်တွေကြုံလာတယ်ဆိုမိမိလုံးတဲ့အလုတ်ကထိရောက်မှုမရှိတဲ့အခါမှာဖြစ်တတ်ကျမတို့လုံနေကြလို့တည်းတခါခါထိရောက်မှုမရှိတယ်လို့ခံစားရတယ်။အဲ့ဒီအရာကကျမတို့ကိုစိတ်သက်ကြစေတယ်။ကျမ်းစာထဲမှာယေရမိကြုံရတယ်။ဖခင်သူ့ငငယ်ကလေးကနေခေါ်တယ်။73နှစ်74နှစ်ကလေးကနေယေရမိမင်းအမိဝမ်းထဲကနေခေါ်ထားတယ်။ဖခင်တွေ့ဖြစ်တယ်။အဲ့ဒါလိုမျိုးနေ prophet ပြောရမယ်။ယုံကြည်ခြင်းနဲ့သူနာခံပြီးလုပ်ပါတယ်။ဒါပေမဲ့လေသူပြောတာတရားမှမပြောင်းလဲ။တရားမှမပြောင်းလဲတရားမှနောင်တမရအောင်ခဏတစ်ဖြုတ်နောင်တရပြီးပြန်ပြီးဘတ်စလိုက်ဖြစ်တာဒါကြောင့်ယေရမိကျမ်းစာကလေ50ခန်းကြီး50နှစ်ဆောင်တော့မှသူတလောက်ထိအစ်ထရလူမျိုးကိုပြောတာအစ်ထရလူမျိုးခေါင်းတော်တော်မာတယ်နားကိုမထောင်အဲ့လိုလူတာတင်တရားဟောရမဆိုတင်ဘလို့နေမလဲတင်ဟုံးဆဲသွားတယ်အဲ့လူတယောက်ကိုတင်ပေးတယ်တစ်ခါတင်လဲမပေါ့နှစ်ခါတင်လဲတတိယအချိုးမပြင်းစေခါတင်နဲ့နားမလဲဘူးအရက်ဖြက်လို့ပြောလဲမဖြက်ဘူးကျွန်တော်အစာရှောင်ဆုတ်တောင်းလိုက်သူမပြောင်းလဲဘူးနောင်တလည်းမရအောင်ဟာကိုဘယ်နှစ်နှစ်ဘယ်နှမိုးတင်ပေးလဲဘာမှမရုပ်ကမထွက်လာအောင်အဲ့လိုနေတင်မလို့နေလဲကောင်းကွာထားလိုက်တော့လက်လွတ်လိုက်ရင်ကောင်းမယ်ယေရမိလည်းလေသူလုံနေတဲ့အလုတ်ကထိရောက်မှုမရှိတဲ့ခါမှာသူတော်စိတ်သက်ကြတယ်။ဒါကြောင့်ယေရမိကျမ်းစာယေရမိပဲမဟုတ်ယေရမိမိသားစကားတော်မှာနောက်ထပ်ဆောင်ရှိသေးတယ်။ဟာ Oh my God ယေရမိကလေအသက်50နီးပါးတူအသက်ရှင်တယ်။53နှစ်လုံးလူတွေကိုအင်းတွေဟောတာမပြောင်းလဲဘူး။ပြောင်းလဲလိုက်ပြန်ဘတ်စလိုက်ဖြစ်လာပြောင်းလဲလိုက်ပြန်ဘတ်စလိုက်ပြန်နောင်တရဟန်ဆောင်လိုက်ပြီးပြန်ပြီးရုပ်ထုပြန်ကိုယ်ကသူကျမ်းစာဖတ်ကြည့်အလောက်ထိခေါင်းမာတဲ့လူကိုလေတရားဟောခိုင်းတာဖရာတခင်က
တင့်တာဘုရားတကယ်အဲ့လိုလောက်ခိုင်းမယ်ဆိုတင်မလို့နေမလားကိုရောကျွန်တော်ကပဲခေါ်သွားလိုက်တော့ကိုရောကျမမိသားစုအတွက်စုတောင်းနေခိုးဖြီးဘာမှကိုမပြောင်းလဲတခါကကြရင်တင်အဲ့လိုမဖြစ်ဘူးလားကိုမိသားစုမောင်နှမတွေလေဘယ်နှခါစုတောင်းပေးလဲအဆင်မပြေဘူးသူများကိုပြောင်းလဲရတာလွယ်တယ်တခါကကိုမိသားစုပြောင်းလဲရခတ်တယ်ကျွန်တော်ပဲပိတ်သိမ့်မရှိတာလား तू ပဲလူမဟုတ်တာလား hallelujah အဲ့လိုဂျုံတဲ့အခါမှာယေရီဘလိုနေမလဲထင်လဲစိတ်သက်ချရတယ်အဲ့ဒါမှ prophet တွေကသူ့ပြောတယ်ကျမ်းစာထဲမှာယေရမိကို web prophet ပြောမယ်ဆိုငိုကြွေးတဲ့ prophet နေနဲ့ recognize မှတ်တမ်းတင်ထားတာဖြစ်တယ်ကျမတို့ရဲ့တတထဲမှာလည်းတစ်ခါခါကျမတို့လှုပ်တဲ့ရာလေးထိရောက်မှုမရှိရင်လေကျွန်တော်စိတ်သက်သာတာကျွန်တော်စီးပွားရေးစားတယ်လို့ဖြစ်ရင်ဖြစ်နိုင်တယ်။ယင်းနဲ့တင်တဆုံတစ်ခုစားလို့ဖို့အတွက်ယူပေါင်ထားတာဖြစ်ရင်ဖြစ်နိုင်တယ်။တင်ကငငယ်ကလေးနဲ့ဒါလို့ဖို့နဲ့ဆန္ဒရှိခဲ့တာဖြစ်နိုင်တယ်။ဒါပေမဲ့တင်ကြိုးစားတယ်အချိန်ချင်းကြိုးစားတယ်အချိန်ချင်း try တယ်။တင်လောက်တဲ့ຢာထိရောက်မှုမရှိတင်လောက်တဲ့ຢာကအရာမရောက်ဘူး။တင်ရောက်တဲ့ຢာကပြောင်းလဲမဖြစ်ဘူးဆိုရင်တင်မလို့နေလဲ။ဟာစိတ်သက်တော်ကြလာတာ။ငါကွာငါရုပ်ကိုကြည့်တာအောင်မီမဲ့ရုပ်ငါလောက်တာတခုမှပြောင်းလဲမဖြစ်ဘူးတခါတည်းကျမတို့ကိုကိုကအမလို့အမရတဲ့ဖြစ်တယ်ရှိတယ်ကျန်းစာထဲမှာကျမအားပေးခြင်းတယ်ယေရမိအဲ့လိုကြုံခဲ့တယ်ဟာမလွယ်ဘူးနော်ကျမတို့အဲ့နေရာမှာသူ့နေရာမှာကျမဝင်ပြီးနေကြတာလို့မလွယ်ဘူးကျမတို့ဆိုရင်တော့ကိုတော့မပြောတော့ပါဘူးဟာလေလုယာအာမင်တဲ့အဲ့လိုကြုံတွေ့တဲ့အခါမှာလဲမိတ်ဆွေအားပေးခြင်းနဲ့တဲ့မျောလင်းချက်ပန်းတန်ရောက်ဖို့ဒီကာလမှာတင်ဖြေကိုဖြေရမယ်။ယေရမိဖြေခဲ့တယ်။မောရှေနှစ်ပေါင်း40ဣသရလူမျိုးတွေခေါင်းတလောက်မာတာ။ဘယ်နှခါပြောလဲနားမထောင်တဲ့ဖွဲ့။အာမင်။တချိန်လုံး complain တက်တဲ့ဖွဲ့။စံစာထဲမှာလေကျောင်းတိုးတဲ့ကိုနှစ်ပေါင်း40လုံးလဲတာ။စဉ်းစားကြည့်နှစ်ပေါင်း40အတူတူနားနေပြီးမှအဲ့လိုတော့အဲ့လိုဒုက္ခပေးရလို့မပြောတော့ပါဘူးအဲ့လိုလူတွေရှိတယ်အဲ့ဒါကသူတို့မပြောင်းလဲတော့တင်ပြောင်းလဲဖို့ဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာအာမင်ဒီနေရာမှာလဲကျမတို့တွေ့ရတယ်အဲ့လိုလူကြုံတွေ့ဆိုကျမတို့စိတ်သက်ကြလာနိုင်တယ်နောက်တစ်ခုနံပါတ်5အနေနဲ့ကျမတို့စိတ်သက်ကြတဲ့ပုံစံကပါနောက်တစ်ခုကမျောလင့်ချက်ကျမတို့ထားတဲ့အရာတွေနှေးကွေးနေနဲ့ကျမတို့စိတ်သက်ကြလာတဲ့ကျမတို့ကဆိုင်ဖွင့်မယ်လို့ယူပေါင်းထားထားတယ်အငါမီးလဲနာဖြစ်လာမယ်ကိုပိုင်ဆိုင်နေဖွင့်မယ်အဲ့လိုယူပါအောင်ထားခဲ့2016ကလေးကနေ2016ကလေးကနေယူပါအောင်ထားတာအခုချိန်ထိပတ်စံစုလို့ကိုမပြီးနိုင်အောင်ကျမကလေတရားဟောရင်ကောင်းတာလေးကိုဟောတာမဟုတ်ကိုဖြစ်တဲ့အတိုင်းကိုပဲဟောတာဟုတ်တယ်နော်ဟုတ်တယ်ကျမတို့အားလုံးတစ်ခါခါကြရင်တူလိုပဲဟုတ်တယ်နော်တကကကြအဲ့လိုပဲမျောလင့်ချက်တည်းကနှီးနေတာမမြင်မဖြစ်လာတဲ့အခါမှာကျွန်တော် depression ဝင်တတ်တယ်ဒီနေ့ဘုရားခင်တင်းကို break through ပေးလိုက်မှာ hallelujah amen ဒီညမှာဘုရားခင်တင်းကို break through ပေးလိုက်မှာ hallelujah amen amen နောက်တစ်ခုလူမျိုးရှိသေးတယ်နောက်တစ်ခုကပါလဲဆိုရင်ကျွန်တော်တို့နောက်တစ်ခုကပါလဲဆိုပိုင်ဆိုင်မှုတွေဆုံးရှုံးသွားတဲ့အခါမှာ depression ကြတတ်တယ်ကျမတို့တစုံတစ်ခုကျမတို့စုတ်ကင်ထားတဲ့အရာရှိနိုင်တယ်ကျမတို့ပိုင်ဆိုင်တဲ့အရာဖြစ်နိုင်တယ်ကျမ်းစာထဲမှာကျမတို့ဘုဒ္ဓအကြောင်းတင်ဆိုယောဘယောဘသူပိုင်ဆိုင်ထားတဲ့ပတ်စံနေအုပ်စာတွေကတမျိုးလုံးမှသူအချမ်းသာဆုံးပဲဘဒူးလာမလာပြိုင်လို့မရအောင်အဲ့ဒီခါမှာသူဟာတကယ် top 1ပဲ top 10ထဲမှာပါတယ်မဟုတ် top 1တည့်ရထဲမှာသူအကုန်ပြောင်းသွားတယ်တာမီးဆယ်ယောက်တခါလေးတင်းချင်းခံရတယ်ပြီးအောက်စားရအားလုံးတည့်ရထဲမှာအကုန်ဆုံးရှုံးတယ်တင်းနဲ့ကျမတို့အဲ့လိုဘဝများကြုံနေဆိုရင်ကျမတို့ဘယ်လိုနေမလဲရက်တောင်တစ်ချောင်းထိုးပြီးမှကောက်ချောင်ချောင်ဖြစ်သွားနိုင်တယ်ဟုတ်တယ်မလားတွေ့ဘူးလားမြန်မာစကားတွေမှာလည်းအယူတွေရက်တောင်လေးခတ်ပြီးမှနော်စကားတွေလျှောက်ပြောတာကျမတို့မြင်းသမီးမဟုတ်ဆိုတော့မလုပ်ပြတော့ဟုတ်တယ်နော်ယူသွားနိုင်တယ်
တခါကြရင်တင်းတင်းပိုင်းဆိုင်တဲ့အရာတွေဆုံးရှုံးသွားတယ်ဆိုတင်း depression ဝင်လာနိုင်တယ်ဒါကလည်းဖရာကြီးရဲ့စစ်ဆေးတဲ့ကာလတစ်ခုဖြစ်တယ်အဲ့ဒီ6ခုထဲမှာတင်းဘယ်နေရာပါနေလဲတော့မသိဘူးတင်းပါတော့ပါရင်ပါမှာပဲဖရာမပါဘဲတော့ကျွန်တော်တရားမဟောခိုင်းနံပါတ်1ချင်း6ချင်းခံရတဲ့အထဲမှာစိတ်သက်ကြနိုင်တယ်နံပါတ်2ဝိညာဉ်ရေးရအားနေတဲ့အချိန်မှာစိတ်သက်ကြနိုင်တယ်နံပါတ်3မလုတ်ချင်တာကိုလုတ်နေရတဲ့အခါမှာလေကျွန်တော်တို့ကြာလာတဲ့အခါမှာစိတ်သက်ကြနိုင်တယ်။ပြီးတော့နောက်တစ်ခုကပဲကိုလုတ်နေတဲ့အလောက်ကထိရောက်မှုမရှိဘူးဆိုရင်လည်းကျွန်တော်တို့စိတ်သက်ကြလာနိုင်တယ်။ပြီးရင်နောက်ထပ်เนาะတစ်ချက်ကပါလေဆိုကျွန်တော်တို့မျောလင့်ချက်တွေနှီးကွေးနေတယ်ဆိုရင်ကျွန်တော်တို့စိတ်သက်ကြလာနိုင်တယ်။နံပါတ်6ချက်အနေနဲ့ကျွန်တော်တို့ပိုင်ဆိုင်မှုတွေဆုံးရှုံးတဲ့အခါမှာလေမျောလင့်ချက်ကြနိုင်တယ်။ကျွန်တော်တို့ sorry စိတ်သက်ကြနိုင်တာဖြစ်တယ်။ဒီနေရာတွေထဲမှာကျွန်တော်တို့ဘလို့မျိုးပြန်ကျွန်တော်တို့ overcome ကျွန်တော်တို့ဘလို့ကြော်လွားမလဲ hallelujah အမေအဲ့ဒါဖခင်ကြီးကျွန်တော်ပြောတဲ့အရာတွေဖြစ်တယ် hallelujah အဲ့ဒီ6ချက်တွေမှာတင်းတဆုံတကူတော့ stuck ဖြစ်နေလိမ့်မယ်အမေကြာဖခင်ကစကားပြောရင်တယောက်မှမလွတ်ဘူးစိတ်ချဘာဖြစ်လို့ဆိုဖခင်တင်းကိုချစ်လို့ hallelujah ဖခင်ကြောင့်အချိန်ပေးပြီးလာပြီးတင်းကိုစီဖခင်စကားတခေါမှမပြောဘဲတော့မနေဘူးစိတ်ချ hallelujahအဲ့ဒီမှာတင်ကြုံတွေ့နေရတဲ့လူရှိတယ်ဆိုရင်ကျွန်မဒီညမှာတင်းကိုအဖြေပေးမယ်။ဟာလေလုယာ။နောက်ကပတ်တော်နဲ့ကျွန်မအဖြေပေးမယ်။ဖယားကကျွန်မတို့ဒီလိုကြုံတွေ့နေရတဲ့ကာလမှာကျွန်မတို့ရဲ့မျောလင့်ချက်ကိုပြေဆုံးလာတဲ့ချိန်တာဝန်ယူမယ်ဖယားဖြစ်တယ်။ဟာလေလုယာ။အာမင်။ဒီဘလို့အချိန်နဲ့ဖြစ်ပါစေဖယားအသက်ထဲမှာရှိတယ်။ယောသက်တွင်ထဲမှာရှိတဲ့ဖယားသူ့ထဲမှာရှိတယ်။ပေါ်တိပိုင်မှာလုံးလုံးနဲ့ဖရားတုတ်ထဲမှာရှိတယ်။ဒါကြောင့်မို့သူရှိတဲ့နေရာမှာလွတ်မြောက်ခြင်းနေရှိနေတယ်။သွေးထဲနဲ့လွတ်ရတဲ့ခွင့်ဖရားခင်ပေးတယ်။ပေါ်တိပိုင်အမျိုးသမီးကလည်းလွတ်ရတဲ့ခွင့်ပေးတယ်။ဟာလေလုယာ။ထောင်ထဲမှာကြာလေထောင်ကလည်းလွတ်ရတဲ့ခွင့်ဖရားခင်ပေးတယ်။သေဒရာထဲမှာလည်းဒီဆောင်မွေးဖြစ်ရတဲ့ချိန်ကာလမှာလွတ်ရတဲ့ခွင့်ဖရားခင်ပေးမယ်။ဖရားစီမှာနီလာအများကြီးရှိတယ်။တမတိရဲ့နိလာအသက်ရှင်သေးတယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေအားပေးပါစေမျောလင့်ချက်မမဲ့ပါနဲ့တစ်ဒီစစရာကာလမှာအမှုရင်ဆိုင်တဲ့ကာလမှာတင်းအောင်ရတဲ့ခွင့်ဖျားခင်ပေးမယ်ဟာလေလုယာယုံလားဖျားပိုင်ဘာမဆိုဖြစ်နိုင်နေဆိုယုံလားဖျားပိုင်ဘာမဆိုဖြစ်နိုင်နေဆိုယုံလားฮาเลลูยามีเทมาเลยพยาตุปาရှင်တင်မိတဲ့ကိုမလောင်ဘူးချင်းတိတ်ကျွတ်နေမှာရှိလဲဖယားတဲ့သူဆိုရင်တင့်ကိုချင်းတိတ်မကြိုက်ဘူးမလေးရှားရောက်နေလဲတင့်ကိုလွတ်မြောက်ရချမ်းသာရဖယားပေးနိုင်တယ်ฮาเลลูยาတင်တောင်းတာထပ်ပိုကောင်းတာဖယားမြန်ပေးနိုင်တယ်ฮาเลลูยาฮาเลลูยาအာမင်ကျမ်းစာတစ်ပိုက်ကိုဖတ်မယ်ဝါ come on အဖြေရောက်လာပြီฮาเลลูยาအဖကန်ကြီးတောငယ်20 27ကိုကျွန်တော်ဖတ်ကြည့်အောင်အဖကန်ကြီးတောငယ်20 27တွေ့ပြီဆိုကျွန်တော်တို့ကဖတ်ရအောင်ငါတို့၌ပြုတ်ပြင်းသောတကိုးတော်အတိုင်းငါတို့တောင်းပန်ကြံစီသည်များထက်အလိုထူးခြားစွာပြုတ်ခြင်းကတတ်နိုင်တော်မူသောဖခင်ခင်သည်ယေရှုခရစ်အားဖြင့်အသေးတော်၌ကပ္ပအဆက်ဆက်ပုံကြီးပါစေတော်အာမင်ကျမတို့ဒီချမ်းသာဖတ်တဲ့ခါမှာဒုတိယပိုက်ကိုအရန်ကြိုက်တယ်။ငါတို့တောင်းပန်ကြံစီတမျှတအလွန်ကောင်းတဲ့ရာဖျားလုပ်ပေးမှာ။အဲ့ချမ်းသာအရန်ကြိုက်တယ်။ဒါပေမဲ့အရှိကဟာလဲကြိုက်ဖို့လိုတယ်။အာမင်။အရှိကဘာပြောထားလဲ။အတန်တိတ်မကြားရအောင်။ငါတို့နိုင်ပြုတ်ပြင်းတော့တကိုးတော်တိုင်း hallelujah ပြောကြအောင်ငါတို့နိုင်ပြုတ်ပြင်းတော်တကိုးတော်တိုင်း hallelujah တဲ့ရဲ့ destiny ရောက်လာဖို့အရင်ဆုံးပြုတ်ပြင်းခြင်းခံရမယ်တဲ့ရဲ့မျောလင့်ရာကိုပိုင်ဆိုင်ရရှိဖို့ပြုတ်ပြင်းခံရတဲ့ကာလရှိတယ် hallelujah အဲ့ဒီပြုတ်ပြင်းခြင်းမှာအကောင်းဆုံးပြုတ်ပြင်းပါတဲ့ရဲ့အကောင်းဆုံးပြုတ်ပြင်းခြင်းက excellence people ဖြစ်တယ်Hallelujah. တင်မျောလေးတဲ့ရာအားလုံးကိုရရတဲ့ခွင့်ပြပေးလိုက်မယ်. Hallelujah. မယော့ရအောင်မယော့ရအောင်စိတ်ချ. Amen. တချို့ယော့မှဆိုရင်လည်းမယော့ဘူး. တင်တောင်းပန်ကြံစီတမျှအထက်မှာဖျားလုပ်ပေးလိုက်မယ်.
จะมาตัดตีคันชนะจะมาเรียงกูมาจะมาหุ้มเซลุกเดจะมาเราเดหุ้มเซเนี่ยน่าเสียดเดียวหุ้มเซลุกเดหุ้มเซจะมาเราหุ้มเซเนี่ยคุลุกจะหุ้มเซงาคุลเราจะมาเรียงกูมาจะมาสาเคเดจันไว้ลาล้วนไอ้ส่วนจะชูหุ้มเซเดียจะเราจะมาเราดีเนาะดีจะชูเอนี่บ่เนาะအဲ့လိုမျိုးတွေကသူတို့ကားခါတွေပေးပေးတာရှိရတချို့မိသားစုတွေကသူတို့ကိုယ်တိုင်ချက်ပြီးမှကျမတို့ကျွေးတဲ့ home set ရှိရနှစ်ခုတော့ကျမတို့အခုစထားတဲ့နှစ်ခုကတော့ပြောမယ်ဆိုရင်သုံးခုပေါ့နော်ကျမတို့စထားတဲ့ခုသုံးခုဒါပြီးခဲ့တဲ့ခါကနောက်ဆုံးတစ်ခုစတာဒီနှစ်ခုအရင်ကစခဲ့တဲ့နှစ်ခုကကျကျမတို့ကိုယ်ဖန်နဲ့ကိုယ်သွားကြတာဖြစ်တယ်ပြောဆိုသွားတဲ့နေရာရဲ့ကျမတို့လုတ်တဲ့နေရာမှာကျကျမတို့ကဒီကျူးကြော်တွေဖြစ်တယ်ဆိုတော့လीနော်အဲ့ဆိုတော့အရင်ခတ်ခဲ့တဲ့နေရာဆင်းရဲတဲ့နေရာဖြစ်တယ်အဲ့ကျမတို့သွားတဲ့ခါမှာကျမတို့ကဘာလို့ရလဲဆိုရင်အတင်းတော့ကားရှိတဲ့ကြောင့်ကျွန်တော်တို့ chash van ကိုကျွန်တော်တို့စီထည့်ပေးရတယ်။တစ်ခါစီထည့်ရင်1,000ပြီးလူကြီးတွေစားဖို့ဆိုတော့ကျွန်တော်4,000ကလေးတွေစားဖို့ဆိုပြီး1,000ကျွန်တော်တို့တစ်ပတ်မှာ8,000လောက်ပေါ့နော်ကျွန်တော်တို့ကုန်တယ်။တစ်ပတ်မှာ8,000ဆိုပြောမယ်ဆိုအရန်နီးတယ်တသိန်းလောက်နီးတယ်လေနော်။တစ်ပတ်မှာတသိန်းဆိုတော့4ပတ်ဆိုရင်တော့နော်4ပတ်ဆိုရင်တော့4သိန်းအဲအဲ့ဒါမှတနေရာထဲမဟုတ်နှစ်နေရာလေနော်စဉ်းစားကြည့်လိုက်တော့အမကျွန်တော်တို့ဖွဲ့တွေတွားတယ်လို့အားလုံးကအမှုတော်ဆောင်ပဲအမှုတော်ဆောင်ကျွန်တော်တို့ရန်ကုန်ကအမှုတော်ဆောင်နေ left gate အများကြီးမရပါဘူးတစ်လမှ5,000မဟုတ်ရင် 6,000 လောက်ပဲရကြတာအဲဆိုတော့ကျွန်မဥဆောင်တဲ့သူဆိုတော့နော်ပြောမစိပိုကုန်တာပေါ့လေနော်ခေါင်းဆောင်ဆိုတော့ပိုပြီးတာဝန်ယူရတာအဲကျွန်တော်တို့ဆူတောင်းတယ်ကိုရောအဲကျွန်မဒီတစ်ခါကျွန်မမြန်မာပြည်မှာကျွန်တော် home set စပြီးကျွန်မပတ်စံအများကြီးမတုံးတော့ home set မှာကျွန်မ support လုပ်ရမှာဆိုတော့ဒါမှမတုံးတော့နနစီကန်လေးချက်လိုက်တယ်အရင်ဆိုကျမအကြိုက်တာအကုန်သုံးအကုန်စားတာเนาะကျေးဇူးတော်ကြောင့်နေเนาะစားနိုင်တောက်နိုင်တယ်ဝယ်နိုင်တယ်အခု home set စားတော့ယုံချင်းပို့ထားရတယ်တချို့မလိုအပ်တာတိတ်မဝယ်တော့ home set မှာပါဝင်ရမှာဆိုတော့ဟာနဲ့ကျမတို့ဆူတောင်းကြအပတ်တိုင်းဆူတောင်းနေကိုတော့ထောက်ပံ့ပေးပါเนาะကလေးတွေအတွက်ရောလူကြီးတွေရောကလေးရတဲ့နည်းနည်းอ่ะเนาะတနေရာမှာ60 60လေးကျမ Facebook မှာကျမတင်ထားတွေ့တယ်မလားအဲ့ဆိုကလေးရတဲ့တော်ပြားတာအဲ့မဆိုတော့နဲသွားရဆမရှိတိုးလာတာပဲရှိတာကျေးဇူးတော်ကြောင့်မြန်မာပြည်မှာထွက်တဲ့အရာအကောင်းဆုံးကလူရည်ဖြစ်တယ်အတက်20ကလေး3ယောက်ယာထူကအရင်ကြီးတာအခု session နဲ့တယောက်အိမ်ထောင်ပြုတ်ထားတယ်အားလည်းကျမပြောကလေးမယူသေးပါနဲ့ဦးကျမပြောရဲချစ်လို့ပါညီမလေးရဲ့Singapore Singapore ပြောပြီးအပြူအိမ်ထောင်ကြပြီဆိုမဲ့လွတ်လွတ်လပ်နေပါအောင် session နဲ့ဆိုရငယ်တည်းလေခဏနေကျွန်တော်ထိန်းကူနေရအောင်မယ် home set လာတော့မှကလေးတွေနော်အငယ်ကလေးတွေတနည်းနည်းနည်းလာကြတာဝို့သူတို့ရကလေးအကြီးက Sunday school အသေးက home set မှာပြန်လာရတာမလွယ်ဘူးအဲ့နဲ့ကျွန်တော်လည်းတကုံစုတောင်းတယ်အဲ့ကြောင့်ကျွန်တော်တို့အစားတောက်ချက်တော့မှကျွန်တော်တို့ကလေးတွေအတွက်ကျွန်တော်တို့မချက်နိုင်ဘာကြောင့်ကလေးရံများလို့60 80ရှိရတယ်နော်နည်းနည်းအားဆိုရင်ကြည်တရားကြောပြီအဲ့ဒါကျွန်တော်လူကြီးပဲကြွေးတယ်လူကြီးက30နဲ့40ကြားဆိုတော့အဆင်ပြေအဲ့ကျွန်တော်တို့ကိုယ်တိုင်တလားမှကျွန်တော်နှစ်ပတ်ချက်တယ်နှစ်ပတ်ကိုကျွန်တော်ဝယ်ကြွေးတယ်အဲ့ဆိုကလေးတွေကျွန်တော်တို့မဟုတ်ပဲတသက်ပေါ့နော်အဲ့လိုမျိုးဝယ်ပေးတယ်အဲ့ဆိုတော့ကျွန်မဘာလို့ပြောအဲ့ဒါကျွန်တော်တို့ဆူတောင်းနေကိုရောတပတ်မှဘာချက်ကလေးများတယ်ဆိုလीနော်ကျွန်တော်တို့လည်းအပတ်တိုင်းတော့ဆူတောင်းနေကိုရောမဆပါထောက်ပံ့ပါကျွန်တော်အပတ်တိုင်းဆူတောင်းအားလုံးကတိတ်ဆိတ်နေတဲ့ group မှာနှစ်ပြန်သွားရတော့မယ် home set ကတီတရလူနဲ့တူလာတော့မတည်ဘူးအစားတော့ဘူတာဝင်ယူမှာလဲစီဖိုးဘူတာဝင်ယူမှာလဲကလေးမဘူတာဝင်ရမှာအားလုံးကတိတ်ဆိတ်နေတယ်သူတို့နဲ့မဆိုင်သလိုပဲအဲ့လိုချစ်ဖို့ကောင်းတဲ့ကျွန်တော်တို့လုပ်ပေါ်ဆောင်ပဲကောင်းနေရထားတာကဘာကြော်မဲ့လူတွေ hallelujah ကောင်းကောင်းဆောင်ဆိုတော့ရင်ဆုံးစာဖို့ရတော့ဗောလေနော်ကဲစီဖို့ကျမတာဝန်ယူမယ်အားလုံးတယောက်5,000အဲအဲ့လိုပြောအားလုံးကဟုတ်တင်းတင်းတင်းစာတလားတကားရအများဆိုစာမတက်ဘူးနော်အဲ့တယောက်နည်းနည်းစီဆိုရင်စာတက်လာတယ်ကျေးဇူးတော်ပဲအလိုက်တည်တယ်ဟာလေလုယာကောင်းကြီးဖျားခင်ပေးပါစေသူတို့အတွက်လည်းမလွယ်ဘူးနော်သူတို့လည်းရတဲ့အရာအရန်နေတဲ့ပေးရအကုန်နီးပါးပေးရတပတ်ဆိုနေသူတို့ကကုန်နေပြီတော့တရားကိုတတောင်းတောင်းပေးရပြီဆိုသူတို့ဟာအများကြီးမရှိဘူးကုန်။အဲ့လေကျမလည်းနားလေဖျားခင်ကျမတို့ဆိုတော့ကိုတော့မဆပါထောက်ပတ်မှာကျမတို့ဆူတောင်းတယ်။ဖျားခင်ကဘလောက်ကောင်းမလဲဆိုကျမတို့သွားနေတဲ့ home set မှာဆီယာကမ်ဆင်းเนาะကျမတို့အားလုံးနဲ့တိမာပါ Sunday school ဆီယာကမ်ဆင်းကလိုက်လာ။သူလည်းလိုက်လာကူပြီးမှကလေးတွေလိုက်ကြည့်ပြီးတဲ့အခါမှာ तू ကကြီးစုတော်ပဲ तू sponsor ရှာ။ဘသူတွေကူညီမလဲပေါ့ဘသူတွေပါဝင်မလဲပေါ့။ကျမတို့ဆူတောင်းတိုင်းမှာဆီယာလာပြီးမှလာကြည့်ပြီးရပေါ့เนาะလာကြည့်တဲ့အခါမှာဖျားဘလောက်ကောင်းမလဲဆို
သူကနိုးဆိုတာပေါ့နော်လူတွေကလေးတွေအတွက်ပါဝင်လို့ရတယ်လို့ပြောတဲ့အခါမှာကျမတို့ကဆုတောင်းတာတပတ်ပေါ့နော်အလဲကျတပတ်ဆိုလဲတပတ်ပေါ့ကျမတို့မျောလင့်တာတော့ဝင်တွေ့ကျမတို့မျောလင့်တာတယ်ဖခင်ဘလောက်ကောင်းမြတ်လဲဆိုတော့လေအဲ့ဒီနည်းနားစလုံးအတွက်ဖခင်တကယ်ရာတက်ပံစပွန်ဆာဖခင်ပေးတယ်ဟာလေလုယာအာမင်ရာတက်ပံစပွန်ဆာဖခင်ကောင်းကြီးပေးတယ်အဲ့ဒါတခြားလူမဟုတ်နော် DMC ကမှုတော်ဆောင်အရင်ကဆောင်ခဲ့တဲ့လူမိတ်ဆွေတင်တဲ့တည်းဖြစ်လာနိုင်တယ်။ဟာလေလုယာ။ဟုံးစိမကားခပဲပေါ့ဟိုရာတပံပါဝင်တဲ့သူ။ရာတပံအစားတော့ကျွေးမဲ့သူ။အတင်းတော့တဲ့ရာတပံဒိုင်းခံကွန်ဖရင့်အီဗန့်နဲ့မတိုင်းနဲ့ချိပေးမဲ့သူ။ကျမပါကိုပြောပြချင်တယ်။ကျမတို့ယူပါယုံရှိတာကျမတို့ဆူတောင်းတာကတပတ်မှာတလေကြတယောက်လေးပေးရင်ချိနေတာ။ဖယားတပတ်တယောက်မဟုတ်အပီးခါရတော့ဝင်ယူပေးတာ။ว้าวตะเยตินแล้วဖြစ်လာမယ်ฮาเลลูยาจม่าလေအဲ့လိုမျိုးလူတွေစကားကြတယ်จม่าထဲမှာစိန်ခေါ်မှုရှိတယ်อาเมนဟာသူတော်ยาတပ်ပံပါဝင်ငါဒီထက်ပို့ပြီးมาပါဝင်မယ်ငါဒီထက်ပို့ကျွဲွားတဲ့ဘောကိုသွားမယ်ပြိုင်ဆိုင်တာတော့မဟုတ်ဖခင်จม่าကိုယုံကြည်ခြင်းမြင့်ပေးတာဖြစ်တယ်မိတ်ဆွေတင့်လဲဖခင်တခင်မြင့်ပေးပါစေฮาเลลูยาอาเมนသင်ကမျောလင့်တာတခါပဲပါဝင်ဖို့သင်ကမျောလင့်တာတပတ်စာပါဝင်ဖို့ဖခင်တပတ်စာအတွက်ပဲစဉ်းစားတယ်ဖခင်မို့တသက်လုံးတစ်အတွက်စဉ်းစားပေးတယ်ဖခင်ဖြစ်တယ်တဘဝလုံးတစ်အတွက်စဉ်းစားပေးတယ်ဖခင်ဖြစ်တယ်ဝေါဟာလေလုယာယာတပံကောင်းချီးယူမဲ့သူတွေဒီထဲမှာပါလာလိမ့်မယ်ယက်တိုင်းမှာပတ်စံဝင်တာဒီနေ့တနေ့ကိုသုံးတာတော့မခုန်နိုင်ဘူးထပ်ဝင်လာပြန်ပြီဒီနေ့တနေ့ကိုသုံးတာထပ်ဝင်လာပြန်ပြီအဲ့ဒီဘဝကိုဖခင်ကတည်ကောင်းချီးပေးလာလိမ့်မယ်တုံးတော့မတုံးတာတွေပတ်စံရောက်ရောက်လာဟာလေလုယာအဲ့လိုဘုရားဖခင်ပြလုပ်ပေးလိမ့်မယ်ဟာလေလုယာဖခင်ကလည်းတင်ယုံယုံတဲ့တိုင်းဖခင်လုပ်ပေးလိမ့်မယ်ဆရာကြီးဂျိုးစတင်ပြောတဲ့တတိခန့်ချက်ကျွန်မအရင်တော့ကြားတခါတော့ငားတယ်လင်မယားနှစ်ယောက်အမျိုးသားကကြောက်ကပ်ဖြစ်တယ်ကြောက်ကပ်ဖြစ်တော့စေယုံသွားပြစေယုံသွားပြတော့အမျိုးသားရဲ့ကြောက်ကပ်ကနော်မကောင်းတဲ့အတွက်ကြောင့်မို့ထုတ်လိုက်ရမယ်ကြောက်ကပ်တစ်ထည့်ရမယ်အဲ့လိုပြောတာအဲ့နဲ့ကြောက်ကပ်တစ်ထောက်တို့ဘာပေါ့နော်ထက်ထက်ဝေဖို့ပြပြပြန်ထက်ဖို့ဆိုတာအစားပြန်ထိုးဖို့ဆိုတာ cost အများကြီးရှိတယ်စေယုံခါစေခန်းခါပတ်စံဟုတ်တယ်မလားကြောက်ကက်ကလည်းသူကအစင်မပြေဆိုနောက်တယောက်စီကနေဝေတာလားဘာလဲတော့ကျွန်တော်နားမလဲဘောလीနော်ကြောက်ကက်နဲ့ကျွန်တော်လည်းဆရာဝန်မဟုတ်ဒါပေမဲ့အဲ့လိုဖြစ်တဲ့အခါမှာအမျိုးသမီးကပြောတယ်တဲ့ဟုတ်ပြီအပြင်ကလူစီမဝေတော့ဘူးဟုတ်လားအပြင်ကလူစီမယူတော့ဘူးဘာပဲဖြစ်ဖြစ်ကျမရဲ့ကြောက်ကက်ကျမအမျိုးသားရဲ့ကျမပေးမယ်ဆိုပြီးသူစေယုံသွားတယ်သူတို့လင်မယားနှစ်ယောက်စလုံးစေယုံသွားအမအရင်ထူးစတဲ့အဖြစ်ပြဖြစ်လာဒီမျိုးသမီးမျောလင့်တာကသူ့ရဲ့ကြောက်ကတ်တချမ်းကိုသူ့အမျိုးသားပေးမယ်ပေါ့ဒါပေမဲ့အရင်ထူးစတာဒီအမျိုးသမီးမှာကြောက်ကတ်ပေါ်ပါလာတယ်တကယ်တတ်သိဖြစ်တယ်စဉ်းစားကြည့်ပါစဉ်းစားကြည့်ပါမထူးချောက်လားဖယားတခင်ကလေတင်မမွေးခင်ကြတဲ့နေတဲ့အမျိုးသားအတွက်ပေးမယ်ကြောက်ကတ်တော့ပို့ထည့်ပေးတာဖယားဝါအလကပါလေတင်တောင်းမှန်ကြံစီသည်များထက်ဖရာကြော်ပြီးလှုပ်လှုပ်တယ်ဖရာတင်တင်တာထက်ပိုကောင်းအောင်လှုပ်တယ်ဖရာတင်စင်းစားတာထက်ပိုပြီးမှဖြစ်မြောက်စီတယ်ဖရာဝေါဟာလေလုယာအဲ့ဒီဆရာကြီးဂျိုးစတပြောတယ်ငါဒီလိုခပတ်ခေါမမတွေ့ဘူးဘူးတဲ့အေးဘယ်တွေ့ဘူးမလဲဖရာအသက်တွေအမြင်လှုပ်တယ်ဖရာဖြစ်တယ်ဖရာနီလာအဟောင်းနေတယ်လှုပ်လှုပ်တယ်မဟုတ်ဖရာကနီလာတင်တယ်လှုပ်လှုပ်တယ်ဖရာHallelujah. Amen. ဘေးရလူပြနင့်ကိုလည်းဖရားတကယ်နီးလဲ့တင်းနဲ့လုံးလုံးမှာဘေးရလူပြလိုက်နင်ငါနဲ့မတူလဲစိတ်မကောင်းမဖြစ်နဲ့ Hallelujah. ဘေးရလူပြမင်းဖရားနီးလဲ့တင်းနဲ့တုံးပြူမှာ Hallelujah. Hallelujah. Amen. ဒါကြောင့်ကျမပြောပြပါစေယနေ့ဒီနေ့အားလုံးကိုမျောလင့်ခြင်းကြီးကြီးမားထားစေခြင်းနဲ့ဖယားထဲမှာတင်မျောလင့်ချက်ကြီးမားထားပါခဏကျမပြောသလိုပေါ့ဖယားထဲမှာတင်မျောလင့်လေဆိုတင်ထင်တာထက်ပိုကောင်းဖယားမြဲလို့ပေးတယ်ဟာလေလုယာအာမင်ယနေ့မျောလင့်ချက်ထားတာတော့မှန်ဖို့လိုတယ်ဖယားထဲမှာထားဖို့လိုတယ်ဟာလေလုယာအာမင်နံပါတ်1ဘလို့မျောလို့မျောနောက်တစ်ခုထားစေခြင်းတဲ့ယာကကျမအားပေးခြင်းနဲ့မျောလင့်ချက်ထားတဲ့အခါမှာတစ္ဆာရှိဖို့လိုတယ်အာမင်တစ္ဆာရှိမျောလင့်ချက်ထားပါကျမတို့ကလေဒီနေ့တော့ညောင်းနေချက်တာနောက်နေတော့ဒါဒီနေ့တော့ဆရာဝန်ဖြစ်ချင်တယ်နောက်နေကျ engineer ပြန်ဖြစ်ချင်တယ်နောက်နေကျတော့အမှုတော်ဆောင်ဖြစ်ချင်တယ်နောက်နေကျတော့စားတောက်ဆိုင်ဖွင့်တဲ့လူဖြစ်ချင်တယ်ဒ
တင်ခဏခဏပြောင်းနေတော့ဖရားလည်းဘာလို့ပြောင်းမှမသိဘူးဖြစ်နေဟုတ်လားဟုတ်တယ်အာဘေဘီယာစေတင်မျောလင်းချက်ထားတဲ့ခါမှာသစ္စာရှိထားပါဟာလေလုယာဘလို့အချိန်နေပဲရောက်ရောက် continue serve စပီမာ belief လုံးနေဖို့လိုတယ်Hallelujah. ဖယားကတင့်ကိုအသုံးပြုမယ်ဆိုရင်တေချာပေါက်တင့်ကိုအဖျားကအသုံးပြုလိုက်မယ်။ဖယားကလေစိတ်မမှန်တဲ့ဖယားမဟုတ်အဲ့လိုပြောရင်လည်းတချို့တွေကသဘောတွေကျနေတချို့ကလည်းဟာဖယားကိုအဲ့လိုမျိုးပြောတယ်။ကျွန်တော်ပြောချင်တယ်ဖယားစိတ်ကမမှန်ကျွန်တော်တို့ကလူဖြစ်မနေဘူး။ဟုတ်တယ်မလား။ဖယားကနေတမျိုးညတမျိုးဖျားအောင်ဖယားကနေမညပြောင်မဟုတ်ဘူး။Hallelujah. ဖယားသခင်ကယနေ့ဉာဏ်ပညာချွေဝလွန်တဲ့ဖယားဖြစ်တယ်။ဖယားကတင်တဲ့ဖယားကအမှုပြုမယ်လို့အပွိုင်မယ်လို့ထားတင်းကိုစောက်လိုက်မယ်။ဖယားကတင်းကိုတုံးမယ်လို့ပြောတင်းကိုပဲတုံးမှာဖြစ်တယ်။ဆ iam ောင်ရွှေတုံးမယ်လို့ပြောပြီးဟိုးနောက်ကတရားကိုတုံးမယ်လို့မထင်နဲ့။ဆ iam ောင်ရွှေနဲ့ဖယားစာချုပ်ချုပ်ထားရင်ဖယားကသစ္စာရှိတဲ့ဖယား။ Hallelujah. ဒါကြောင့်တင်းဘက်ကလည်းသစ္စာရှိဖို့လိုတယ်။တင်ကတခါတည်းလုံမယ်မလုံဘူးလုံမယ်မလုံဘူးဆိုတော့ကျိုးခုံနေတာမှမဟုတ်တာနားလည်လားမသိဘူးနော်ညှောလင်းချင်ထားတဲ့ခါမှလည်းကျမတို့ continue ကျမတို့စပီမညှောလင်းချက်ထားဖို့လိုတယ်တပည့်ချင်းရောက်ရောက်ပုံစံမပြောင်းဖို့လိုတယ် hallelujah ကျမ်းစာထဲမှာယောဘကြည့်ပါယောဘစုံစမ်းခြင်းဂျုံတာတတိလိဂျုံတာမဟုတ်ဘူးအကြီးကြီးဂျုံတာတခါတည်းအကုန်ပျောက်ကုန်တာတာရမီတေးတယ်ကျမကသူ့နေရာမှာစဉ်းစားကြည့်ရနော်တာမီးတေးမပြောနဲ့ကျမပြီးခဲ့တဲ့နှစ်လကကျမလေရင်စီးတာလေရင်နောက်ကျသွားလို့ကိုအကြောင်းကိုပြောတာလေရင်နောက်ကျသွားလို့ကျမ5သိန်းလောက်ရှုံးသွားတာကျမလေအမလေး5 55သိန်းနှမျောလိုက်တာတခါလေရင်စီးနောက်ကျတာလေရင်လက်မှတ်ကဈေးကြီးရလေနော်ခုခေတ်မှာရှုံးသွားတော့ကျမအရန်ယူကျိုးမရဖြစ်တာယောဘနေရာပြန်စဉ်းစားတယ်အမလေးယောဘကကိုတာမီးလေအကုန်လုံးတေးနော်ပါစံအကုန်လုံးတော့တိုးတွေစိတ်တွေနွားတွေကျွဲတွေဝတ်တွေဝတ်တော့မပါပါဘူးเนาะတက်ကလောအုပ်တွေဟလာတူပိုင်ဆိုင်တာအစုံပဲတခါတည်းအကုန်ပျောက်သွားတယ်ဆိုရင်လေဘလို့နေမလဲကျမပါစံ၅သိန်းလေးကျမလေရင်နောက်ကျလို့ရှုံးသွားတော့လေကျမနှမျောလို့မဆုံးငါလေးအသုံးကမကျတာငါဘယ်လိုနောက်ကျတာလဲငါလေးအဲ့ဒါပြောရင်ရှက်စရာကြီးကိုကြောင်းကိုမကောင်းတာပြောအားနေချက်ရှိတယ်မလေးကျမဝေးရည်နေနင်းလို့လည်းရှိရနော်ဟုတ်တယ်မလားတခါကကိုအသုံးမချလို့ဆုံးရှုံးသွားရင်ဘလို့နေလဲဟာဖယောက်စိတ်ဆိုးရမလားဘုသူစိတ်ဆိုးရမလားမသိဘူးတခါကကျမတို့လိုဖြစ်တယ်နော်ဘေးနားမှာကြောင်နေပါရှင်ကောက်ပစ်လိုက်တာကျမမြင်ဘူးတယ်ကျမတို့ဟိုမစရာမာရကျမတို့ဝါရှစ်လုပ်နေရလေနော်တချင်းစုံနေတာကြောင်ကြောင်ကပြင်မလားသူ့နောက်မှာဖြက်ပြမီးရဒီလိုဒီလိုတလိုက်ရှုံနေတော့လေတခါလေးအဲ့တော့မြင်ကျမတဘောနေကြအခုဒီမမီးလူကစိတ်နောက်ရဖြစ်လာရင်နော်တခုနဲ့ကောက်ပေါက်တယ်လေနော်မျက်ရည်ကြောင်တော့မရည်ကြနဲ့လေနော်အဲ့ဒါအဲ့မရနော်ကြောင်ကပြင်မလားမြင်မပြီးမှဆိုကြောင်နေဝတ်တေးရချက်တေးရလျှောက်သွားနေရလေနော်ဟုံးစဲဆိုမဲ့လဲနားမလဲဟိုဝါဖွဲ့တယ်နော်ဟုံးစဲဆိုလဲနော်အဲ့တရိစံရနားမလဲတိရမလားရှောက်သွားနေတာလေနော်တော့ဆက်ဆိုးလာတော့ကောက်ပေါက်လိုက်တာကျမအခုဒီမြင်နေပါတော့ကျမလည်းပတ်ဆက်ရှုံးသွားတာလေတခုဘေးနားမှာရှိကောက်ပေါက်ချင်တာဘာမှမရှိဘူးပြင်းနေကျမအားရလေအခုဒီစဉ်းစားမိရနော်အဲ့ဆိုတော့ okay မရီရအောင်လေနော် okay ကျမပြောချင်တဲ့နေရာဘာလဲဆိုရောပါကတားမိနေတဲ့တေးတရိစံအကုန်တေးတော့အခါမှာသူဘလို့နေလဲတော့ကျမမသိဘူးကျမပတ်ဆက်5သိန်းလောက်ရှုံးတာကိုကျမတော်တော်လေးကိုသပင်ထောင်သွားတယ်နှမျောတယ်လေနော်ဟာအဲ့ငါတဲ့ကငါတကူဝယ်ကောင်းပါပဲမင်းကလေးတွေဆိုတည့်ရမလားအဲ့ဒါနဲ့ငါတကူဝယ်ချင်တာပေါ့လေနော်မင်းကလေးဆိုတည့်ရတိုင်းပဲအဝတ်စားဝယ်ချင်တာနဲ့ဖက်နဲ့ဝယ်ချင်တာနဲ့အင်ဂျီဝယ်ချင်တဲ့ခေါင်းကနေခြေထောက်ထိအကုန်ဝယ်ချင်တာပဲနော်အဲ့ဆိုတော့အရင်နှမျောတယ်ရောပါတာသူ့နေရာမှာကျမတော်ဝင်လေဖျားကိုဘလို့တည့်ရမလားစပီမာအော်နာထလို့ရမလဲတော့မသိတော့ယောဘမေးနိုင်တယ်ငါမကောင်းတာဘာလုပ်ခဲ့လို့လဲ
ငါမဟုတ်တာငါဘာများလုပ်ခဲ့လို့လဲငါမိမလိုက်စားတာလည်းမဟုတ်ဟုတ်တယ်နော်ယောဘနေရာမှာစပါစဉ်းစားငါမိမလိုက်စားလည်းမဟုတ်မိမတွေရှောက်ယူတာလည်းမဟုတ်ငါအရက်တောက်တာလည်းမဟုတ်ဆလိတ်တောက်တာလည်းမဟုတ်လောင်းကစားလောက်တာလည်းမဟုတ်ဟုတ်လားသူများကိုလည်းနိုင်စားတာလည်းဘာမှတစ်ခုမှမလုပ် तू ဘာမှမလုပ်ဘဲနဲ့ဘာမှအပြစ်မရှိဘူးချိုးရင်ချက်တခုမှမရှိတဲ့လူကဒီလိုပြဿနာကြုံတဲ့အခါမှာ तू ယဉ်ကျိုးမရဖြစ်နိုင်တယ်။ဖယားခင်ကဖြောင်းမတ်တော်သူကိုဘာကြောင့်လို့ဒီလိုပြဿနာတွေကြုံရတာလဲ။ဖယားကိုကိုးကွယ်တာနဲ့ထားပြီးမှတခြားကိုကိုးကွယ်နာနေတယ်။ဘေးနဲ့လက္ခဏာတွေသွားကြည့်နိုင်တယ်။လူတော်တော်များများကလေငါဘာမှမလုပ်ဘဲနဲ့ငါဒီလိုကြုံရတာပဲဆိုမှတခါကဖယားကိုထားခဲ့တဲ့လူတွေရှိတယ်။ဖယားကိုမေ့လိုက်လို့ရှိတယ်။ဘဝကိုနော်ဖြစ်ချင်တာဖြစ်တော့ဖယားကိုဆွန့်လွှတ်လိုက်တဲ့လူတွေအများကြီးရှိတယ်။ဖယားကိုနော်ကိုကြိုက်တဲ့ပုံစံတိုင်းဖယားကိုပုံဖော်တယ်။အဲ့ဒီအဖြစ်အပျက်ကိုကျွန်တော်တို့ကျွန်တော်ယောဘကဂျားကာလမှာသူဖယားကိုသူစိတ်မကောင်းတဲ့အချိန်မှာသူညီးသွားတဲ့အချိန်တော့ရှိတယ်။ဒါပေမဲ့သူအဆုံးအထိဖယားကိုဆက်လက်ယုံကြည်နေရတူဖြစ်တယ်။ဟာလေလုယာ။သူရဲ့သက်စာရှိခြင်းကအမှပြတာတာဖြစ်တယ်။ကွင်းထဲကနေပြောမယ်ဆိုစီးထဲကနေမထွက်ဘူးဖြစ်တယ်။ဖယားကိုကုန်ပြုတ်ချင်းဖယားကိုကြောက်ရွံ့ချင်းဖယားကိုလေးမြတ်ထားချင်းဖယားနဲ့ပတ်သက်နေရကို तू အမြဲတမ်းဦးစားပေးနေတုံးဖြစ်တယ်။ဒါကြောင့်အဆုံးမှာ तू ကောင်းချင်းနှဆရတာဖြစ်တယ်။ဟာလေလုယာ။အောက်စားရအောင်နှဆပြန်ရတယ်။ကျမ်းစာတော့မဖတ်တော့ဘူးနော်။ယောဘဘုထွေအကျမ်းစာကိုနောက်ဆုံးမှာဖတ်ကြည့်။ကောင်းချင်းတွေသရိတ်ဆန်နေအောင်နှဆပြန်ရတယ်။ဒါတပီတော့နှဆမရအောင်။ဒါတပီနှဆဆိုလည်းမလွယ်တော့လေနော်။အတလက်ကြီးနေပြီယောဘ။ဆရာမပြောလိုက်တယ်ပဲ။တော့အရင်စဉ်းစားတာပဲဟုတ်တယ်မလား။ဆယ်ယောက်ပြန်ရတယ်။ဒါပေမဲ့အရင်ထူးဆန်းတာကအဲ့ဒီမှာဖယားခင်ကကောင်းချီးပေးတဲ့အခါမှာတာသမီးတွေပြောမယ်ဆိုရင်အထူးတစ်ဖြစ်အမျိုးသမီးတွေနော်။ယောပရဲ့သမီးတွေကအရင်ရှေ့ကရတဲ့သမီးတွေနောက်ကရတဲ့သမီးတွေကအချောဆုံးဖြစ်တယ်။ကျန်းစာမှာမှတ်တမ်းတင်ချခံရတယ်။ဝေါ ချောတာလည်းရေးကြည့်ရနော်ဒီခေတ်မှာ။ဟုတ်တယ်မလား။အရေးကြီးတယ်ဘိတ်တိတ်လည်းရေးကြည့်တယ်ချောတာလည်းရေးကြည့်တယ်ဟာလေလုယာအာမင်စဉ်းစားကြည့်အခုချိန်မှာတချို့တွေ BTS တို့ Blackpink တို့အကုန်ကြိုက်ကြတာပဲဘာကြောင့်လဲနံပါတ်1ကချောလို့အဲမတိတလို့ဘာလို့လို့နဲ့တွင်ကြည့်ကြည့်နေတာဟုတ်တယ်ရုပ်များချောရုပ်ဆိုးဆိုးဆိုတင်ကြည့်မလားကြော်လိုက်မှာဟုတ်တယ်လေကျန်းစာထဲမှာဖခင်ကောင်းကြီးပေးတာချောတာလည်းပါတယ်အဲ့ဒါဖခင်ဘုန်းတော်အတွက်ဖြစ်ရမယ်ဟာလေလုယာဟာလေလုယာဖခင်ကယောဘကိုနှဆကောင်းကြီးဘာကြောင့်လဲတစ္ဆာရှိရှိတွားလို့ဟာလေလုယာအာမင်ယင်းအဲ့ဒီလူတွေဟာမျော်လင့်ခြင်းပန်းတိုင်ဖခင်ခင်ကအရောက်ရတဲ့အခွင့်ဖခင်ခင်ပေးတာဖြစ်တယ်ဟာလေလုယာအာမင်နံပါတ်3အချက်နေရကျွန်မဆက်ပြီးပြောသွားမယ်နံပါတ်3အချက်နေရဘာလဲဆိုရင်ယင်းကျွန်မတို့မျော်လင့်ခြင်းပန်းတိုင်ကိုကျွန်မတို့နော်ရယူခြင်းနဲ့ဆိုရင်ဆုတောင်းဖို့လိုတယ်ပြောကြောင်ငါဆုတောင်းအားကြီးဖို့လိုတယ်ဟာလေလုယာအာမင်ယနေ့တင့်မြော်လင့်ချက်ပန်းနိုင်ရောက်ဖို့ရန်အတွက်ယနေ့ရောက်ဖို့ရန်အတွက်တင့်ကိုယ်တိုင်ဆုတောင်းဖို့လိုတယ်ဆရာမဆရာပြောတယ်လို့ဆိုတင့်ကိုယ်တိုင်နိုးထားရမယ့်ချိန်ရောက်နေပြီတင့်နိုင်ငယ်ပြောင်းလဲဖို့တင့်ကိုယ်တိုင်နိုးထားရမယ့်ချိန်ရောက်နေပြီဟာလေလုယာအာမင်တင့်ဆုမတောင်းလို့မရဘူးဘေးရလေဗျမင်းကိုယ်တိုင်တောင်းရမယ်Hallelujah. ဆီယာဆီယမတွေကတောင်းမိမယ်လို့ပြောတာဟုတ်ကဲ့လို့ပဲပြောတာကျမလည်းဆီယမပဲတစ်ခေါက်တော့တောင်းပေးလိုက်မယ်ရက်တိုင်းတော့မတောင်းပေးနိုင်ဘူးပုံမွေလင်းလင်းပြောတာဟုတ်တယ်ဟုတ်တယ်မလားမှုတော်ဆောင်နေအဲမကြားတယ်လို့လို့ဟုတ်တယ်လေအချိန်တိုင်းတော့တင့်တတိယဆူတောင်းပေးရအောင်ကျမတို့လည်းဆူတောင်းချက်တယ်အများကြီးဟာရောဘလို့လို့တယောက်တည်းအကြာကြီးဆူတောင်းပေးနိုင်မလားဟုတ်တယ်မလားအခုကိုဆူတောင်းအာမင်ဟာလေလုယာအာမင်တကယ်ကောင်းပြောတာလေကျမဖမွင့်လင်းပြောတာကျမလည်းဆုတောင်းမင်းတင့်တရက်ပဲတခါပဲဆုတောင်းမင်းနေ့တိုင်းတော့မဆုတောင်းမင်းနိုင်ဘူးကျမလည်းဆုတောင်းရမယ့် list တွေကနည်းတာမဟုတ်ဘူးအများကြီးရှိတယ်ဟုတ်တယ်မလား Oh DMC MMC တောင်ကြီးတောင်ကိုပြုံးလွင်ဟင်းတာအဲ့ဒါနမေရွတ်တာနဲ့ကိုပင်15မိနစ်မိနစ်20လောက်ရှိနေပြီတည့်တည့်ကိုဟုတ်တယ်မလားအတင်းတော့အတွက်ဆုတောင်းရတာကအဲ့လောက်အချိန်သွားနေပြီဆိုတော့တယောက်တည်းအတွက်အကြိုက်မဆူတောင်းတဲ့တင့်ကိုတင်ဆူတောင်းရမယ်တင့်အနာကတ်အတွက်တင်ဆူတောင်းရမယ်ဟာလေလုယာအာမင်ဟာနာရဲ့တတအแทမှာ तू လိုချင်တဲ့ယူပါယုံ तू လိုချင်တဲ့မျောလင့်ချက်ပန်းတိုင်ရဖို့ तू ကိုယ်တိုင်ဆူတောင်းတာဖြစ်တယ်
하나가 야, 또 여정. 네 숨어 다오는 거 그림이야라. 님 조사로 벼라. 하나 벼라. 벼오노. 또 여자 또 삐딘라. 삐딘 못 때문어. 두 고란 폐하장 떠비 네요 냐요 수다오나 삐딘. เมียวเล่นชินนี่ปี้ส่งลาพอติงโกไรสุตองพูหลูเรฮาเลลูยาอภิเตนนี่พอติงโกไรดูทาวพูหลูเรติงโกไรเมียยิจะเลมิวสิกเจพูหลูเรตุสุตองเนี่ยจะจองตุบัวมาตุกะลีพยาธิคินเป้ดาဖြစ်တယ်ตุ่ยเมียวเล่นเฉ็ดกะอจีมาซุเมียวเล่นเฉ็ดกะตาตะบี้ยาพูဖြစ်တယ်อะจั่วดูโกไรสุตองเนี่ยเตยเนี่ยတော့မရပါဘူးနရက်နဲ့လည်းမရပါဘူးတနစ်လည်းမရအောင်နနစ်လည်းမရအောင်ဘယ်နှစ်ကြာတော့လဲတော့မတည်ဘူး อับราฮัมเนี่ยซาร่าတော့25နှစ်ကြာသွားတယ်တင်တော့လောက်မကြာဘူးဘုရားခင်အလိုတော်ရှိတယ်ဟာလေလုယာတင်မျော်လင့်ချက်ပြေဆုံးဖို့ဆူတောင်းဖို့လိုတယ်ဟာနာကမျက်ရည်ကျလဲအတကုံဆူတောင်းလဲဘုရားသူ့ကောင်းကြီးပေးတာဖြစ်တယ်ဘုရားသူ့ကောင်းကြီးပေးတဲ့ခါမှလေပထမအုံးဆုံးရှမွေလောက်ပေးတယ်နောက်တစ်ခါကျတော့လေဘုရားခင်ကသူကဘာလို့လဲဆိုဘုရားခင်ကဟာနာစီကြွလာပြီးမှာတဲ့တာမီထပ်ပေးတယ်တဲ့ ว้าวสุสุบองชอบยอดผิดตัวเลยฮานาตะยอดตองน่ะชอบยอดนอกจากงายอดพระยาทินทับไปเลยสุสุบองชอบยอดงาสรว่าเจซูรก็กำนันผิดเลยพระยาก็ตื่นตองน่ะตะคู่สิมาพระยาตื่นงาคู่อโปไปไหนน่ะฮาเลลูยาเตตะยาละคะโตเลยมะล่ะพระยาตื่นงายาละคะโตไปเลยมั้ยอาเมนงายาตองเองงาช่องพระยาไปเลยมั้ยฮาเลลูยา อายเจียเตยินเนาะพญาเจ้ามาตั้วตองหมดโหลเด้ฮานาก็พญาเจ้ามานี่แหละตั้วสุตองเลยจ้ะพญาตู่อ่ะผิดไปดาดีคํามาတော့ฮานาไม่ตองเนาะตัวไอ้มานี่นี่ดาเอ้เซเวทะชินนี่สู่นี่นี่ดาพญาตู่ไอ้โหลลาดาปฐมตะคํามาฮานาก็พญาเจ้ามาตั้วพี่สุตองยาดาดุริยะตะคํามาพญาลาดาตู่ไอ้โหลลาดาจ้างสาวมาเตชาพัดจิเนาะดุริยะตะคํามาตู่ตั้วละหมดพญาตู่สิจั่วลาดา เต็มพยาเจ้าเมียลาได้ตรีเต็มมาพยาจั่วลาเลยมั้ยเต็มนากัดจั่วพยากองจีลาไปเลยมั้ยเต็มพยาอ่ะเฉิ่มไปบิลาได้อย่าเลยจั่วบ่ร้องมามะเนวเต็มมาเลยพยาจั่วลาเมเต็มบัวมาเลยพยาจั่วลาเมเต็มกองจีเป้ยอะโตเนี่ยพยาไปเด้ฮาเลลูยาพยาเลยพยาแกยัดย่อเลยพยาผิดเด้พยาเลยพยาแกโปรโมชั่นไปเด้พยาเกผิดเด้ ฮาเลลูยาอาเมนจม้าตาฮานาเนี่ยมาสวยเนาะตะหยอกย่างตอไปเลยเนาะกลีถ้ามวยอ่ะแล้วไบค์ก็เลยเต็มล่ะสินเต็มไม่ปิ้วอะคูคิดเมนกลีดิสอะโหลเว้ยเปล่าอ่ะเนาะหุล่ะลาฉินจ่าเลยอาลองอ่ะหุล่ะกลีมวยพี่เต็มมะลาจ่าเราสรเอาไม่เข้าป่าวดีเอ็มเสียละอาลองอ่ะลาเลยฮาเลลูยาฮานาก็เลยพยาไปดาอกုံแท้อยู่ดาဖြစ်တယ်ว้าวอาเมนอาเมน พระยาธิกะอเมนอโตไปเลยพระยาธิกินဖြစ်တယ်တင်ဖရာကိုအလွန်ငယ်တရားထက်ဖရာတင်ငါးရာပြန်ပေးမယ်တင်ငါးရာထက်ငါးထောင်ဖရာပေးလိမ့်မယ်ဟာလေလုယာဖရာธิกินကရက်ရောတယ်ဖရာဖြစ်တယ်အာမင်အဲ့တော့ကျွန်မပြောပြချင်တယ်ယနေ့အသင်အတ္တရာမျော်လင့်ချက်ပြည့်စုံခြင်းဆိုတင်ဆူတောင်းပါဟာလေလုယာမဖြစ်နိုင်တဲ့ဟာနာပေါ်မှာတော့ဖရာငါးစအပို့ပေးတယ်ဆိုတော့မိတ်ဆွေတင်းအသက်တာမှာလေဖရာကငါးစအပို့ပေးနိုင
မျိုးစေ့ကျဲဖို့လိုတယ်ဟာလေလုယာဟာဆရာမမျိုးစေ့ကျဲတဲ့အကြောင်းလာပြီကျဲဖို့လိုတယ်အာမင်ဂလာတိခန်းကြီး6ငယ်ခုမှာပါပြောထားဆိုလူကြီးရဲ့မျိုးစေ့ကျဲတဲ့အတိုင်းနဲ့အသီးနှံကိုရိပ်ရမယ်တဲ့တဲ့မျိုးစေ့ကျဲဖို့လိုတယ်အာမင်တဲ့မျိုးလေးချက်ပြည့်စုံဖို့တဲ့မျိုးစေ့ကျဲဖို့လိုတယ်တင်ဘွားမှာတင်မျိုးစေ့မကျဲထားတင်ဘာမှရိပ်ရမှာမဟုတ်မျိုးစေ့ကျဲတယ်ဆိုအစုံကျဲရတာအာမင်ရည်ရွယ်ချက်ရှိရှိနဲ့နေရာတကာမှာကျဲဖို့လိုတယ်ကျမတို့ဆရာဇော် well maker တင်တန်းမှာပြောတယ်ဝင်ငွေကတည်းတနေရာထဲမှာဝင်လို့မရတော့ဘူးတဲ့၃နေရာဝင်ရမယ်တဲ့ daily income ရှိရမယ် monthly income ရှိရမယ် left key ရှိရမယ် hallelujah တင်လဲလို့ရှိဖို့လိုတယ်left key ဆိုအမှုတော်ဆောင်နေပဲ left key ရတာမဟုတ်ဘူး media တမားတွေလည်း left key ရမယ် music တမားတွေလည်း left key ရတဲ့နာ hallelujah အာရှာတွေလည်း left key ရတဲ့နာ security လည်း left key ရတဲ့နာ cleaner တွေလည်း left key ရတဲ့နာအားကြောင့်အချင်းချင်းပေးပါဆရာမကျန်းတယ်နော်ရတဲ့နဲ hallelujah
ဖျားတကယ်ရစေချင်တဲ့အားလုံးကိုဒီအလုတ်ထဲမှာလုတ်တယ်တစ်မဲနီးမရောက်လားရတယ်လေဟုတ်တယ်မလားအလုတ်လုတ်တာပေးရလေသင်ကောင်းဆုံး self လို့ဖျားတကယ်ပေးတာလားလူတယောက်ကိုတို့ထိပ်ပြီးမှသင်ကိုဖျားပေးတာအဲ့လူပေးတာမဟုတ်ဖျားသင်ကိုအဲ့လူကိုတို့ထိပ်ပြီးမှဖျားတကယ်သင်ကိုပေးတာဖြစ်တယ် hallelujah အမေအဲ့ကျွန်မဒီရှင်းညကိုမှမျိုးစိတ်ကျဲဖို့လိုတယ်ကျဲတဲ့အခါမှာသင်သေးကောင်းတေးလိုက်မယ်နေကောင်းနေလိုက်မယ်အပင်တပင်ချိပါတီတီရတစီတဲ့နော်အတူရစီတစီတဲ့ site ပြန်ပေါလာတဲ့အခါမှာအတီးတွေများလွန်းလို့ကိုယ့်အိမ်မှာတော့မစားနိုင်ဟိုအမျိုးတွေအကုန်ပတ်ချွေးအဲ့ဒါလည်းမကုန်တာဒီတီတီပင်ကအမေလဲထားအစိမ်းလဲစားအာမင်အချင်းလဲပေါက်မြန်မာပြည်အချင်းပေါက်တယ်လေဟုတ်တယ်မလားအစုံလို့လည်းမကုန်တာတနစ်ပြီးတနစ်တီးရလည်းမနေဘူးအဲ့ဒါပါလေ site ထားလို့အာမင်ဒီမ site ပဲနဲ့တော့ဘာမှရေးဖို့မစင်စားနဲ့အာမင်ကျွန်မအားပေးခြင်းနဲ့မျိုးစေ့ဆိုင်ပါဟာလေလုယာကျမ်းစာထဲမှာမျိုးစေ့ဆိုင်တဲ့လူတွေရှိတယ်ကျမ်းစာထဲမှာမျိုးစေ့ဘုသူဆိုင်လာကျွန်တော်ရောသက်ရောသက်အိမ်မအနတ်တိတ်ပဲပံပေးတယ်စားတော်ဝင်နဲ့ဖလားတော်ဝင်ကိုအိမ်မအနတ်တိတ်ပဲဒါသူ့ရဲ့မှာရှိရဖရာ give အဲ့အတွက်သူမျိုးစေ့ဆိုင်အခမယူသူအိမ်မအနတ်အတိတ်ပဲကိုပြန်ပေးတယ်သူပြောတယ်ရောသက်ကပြောတယ်ဖလားတော်ဝင်ကိုပြောတယ်ထောင်ထဲကနေထွက်ရရင်ကျွန်တော်ကိုတတိရပါနော်တဲ့ကျွန်တော်မတရားပဲနဲ့ဒီညမှာကြာနေရတာတေးတေးချာချာမာတယ်လူတွေကလည်းလို့ပဲတေးတေးချာချာမိုင်မိတဲ့တကယ်ကျွန်မဆရာမနှုတ်ချင်ကိုမာတယ်ဆရာမဒီမှာတော့မရှိဘူးကျေးဇူးတော်ပဲဘယ်နာတော့နေလဲတေးချာလေးပစ္စည်းယူခဲ့နော်နခါတော်ပြောလိုက်တာပြန်လာတော့ပြုံးပြနေတယ်ကျမသိတယ်သူမေးတယ်ဆိုတာအဲ့နဲ့ဆရာမရေကျမမိခဲ့တာတေချာတော့ထထတာဟုတ်တယ်ပြန်လာခဏိမေးသွားတာသိတယ်လေကိုတပည့်ကြောင့်အဲ့လိုမေးတတ်တယ်ဆိုတာနော်ကျမတို့လည်းအဲ့လိုပဲတီးတီးချာချာမိုင်းမေးကိုမေးတယ်တော့အိမ်မှာဒီညမှာထားခဲ့နော်လို့ပြောတာဟုတ်ပင်သူယူသွားတာမြို့ထဲရောက်မှာဟဲငါမိတ်ခဲ့ပြီအဲ့ဒါဘာလို့လဲအတင်းနဲ့ကျမတို့ပဲကျန်းစာထဲမှာလည်းလို့ပဲဖလားတော့ကန်ကမိတ်သွားတာသူတည့်ရနေရမိတ်တာမဟုတ်နော်တနစ်ဟာရင်နာလိုက်တာသူအိမ်မက်နဲ့တိတ်ပဲပြန်တော့အဲ့ယုံမဟုတ်တခါတည်းပြန်မေးရတာဟုတ်တယ်လေအခါလည်းမချစ်ချင်းပြောပြပေးရတာသူကကျမ်းမာဖို့သူလွတ်မြောက်ဖို့တခါတည်းပြန်မေးရတာကိုမကြပြမေးတာတနစ်တဲ့ကျမတော့ဝင်ကြီးချုပ်ပြန်နည်းနည်းတော့ခေါင်းခေါက်ချင်တာနင်လို့လို့ငါတနစ်အလကားနေထောင်မှာနေခွရတာနင်နာမလို့ငါစောစောစီထောင်ကနေထွက်ရပြောချင်တာဒါမဲ့ရောတက်မပြောသူစိုက်လိုက်တဲ့မျိုးစေးကတရက်အပင်ပေါက်လာတာကရှင်ဘရင်အိမ်မက်မက်တဲ့နေရနဲ့ကွာတီဖြစ်တယ်ဟာလေလုယာအမေဒီနေ့အဲ့ဒီမှာဖခင်ကအခါပြန်ပေးတာဖြစ်တယ်တတိုင်းပြည်လုံးရဲ့ဝင်ကြီးချုပ်ဖြစ်လာတယ်မေဆွေကျွန်မအားပေးခြင်းနဲ့ဒီကာလမှာတင်ဆိုင်ရမယ့်မျိုးစေ့တွေကိုစိုက်ပါ hallelujah အာမင်ကျွန်မဆိုက်ရမယ့်မျိုးစေ့ကိုကျွန်မအမြဲတမ်းစိုက်တယ်စိုက်တယ်ကျွန်မကများများစိုက်တယ်ကျွန်မလေနေပယ်3ခုလောက်ပဲဝင်ွေဝင်တာကျွန်မတိတ်မကြိုက်ဘူးခုနှစ်ပေါက်လောက်ဝင်ချင်တာအနည်းဆုံးအခုလောလောဆယ်ဒါကြောင့်ကျွန်မလှုပ်ထားတာအများကြီးပဲနောက်မှပြောပြတော့မယ်နေပယ်အများကြီးကိုကျွန်မတို့မျိုးစေ့ချေဖို့လိုတယ် hallelujah တင်များများချေထားတယ်ဆိုရင်များများပေါက်လာမှာဖြစ်တယ်Hallelujah. တင်းရဲ့တက်တာထဲမှာတင်းဆင်ဆောက်တယ်ဆိုရင်တမျိုးလုံးအတွက်ရေရလိုက်မယ်။တင်းရေတွင်မဲ့တူးတယ်ဆိုမိသားစုတစုစာနှစုစာပဲရေခတ်ရလိုက်မယ်။ဆယ်ဆောက်ပါ။ Hallelujah. အမေမျိုးစေ့ချဲပါ။အဲ့ဒီရကတင်းဘွားတော့အကောင်းကြီးပြန်ဖြစ်စီမယ်။မျောလင့်ချင်းဆိုတာကမျိုးစေ့နဲ့တူတယ်။မျိုးစေ့စိုက်ထားမှတင်းမျောလင့်လို့ရတာတည့်ရချက်အတည့်သီးစားချင်တယ်။တင်းကဘာမှလည်းမစိုက်ပဲဒီမြေချူချီမှတည့်ရချက်ငါလေးဖက်ပန်းတီလဲစားမယ်၊လိမ္မော်တီလဲစားမယ်၊ကစွန်းရွက်လဲစားမယ်ဆိုရင်ตาติ่มมันเนาะยะตองโทท้าย่าတော့มั้ยစဉ်းစားကြည့်လေတင်ဘာမမျိုးစေ့ဘလာမျိုးစေ့ဆိုင်มาတော့အပင်ဖေပေါက်มาလေ3နှစ်4နှစ်ကြာလဲအပင်ပေါက်มาမဟုတ်တင်မဆိုင်ထားလို့သူများလို့တင်ကောင်းချီမရနေတာလေတင်အရင်ကမဆိုင်ခဲ့လို့နောင်တရမြင်မြန်ဆိုင်ချမတော့မြင်တတ်တယ်အကွက်တွေမြင်တတ်တယ်မြင်မြန်ဆိုင်လိုက်တာပြီးရောအကြောင်းချမအခုရိတ်နေရတာစိတ်မကောင်းအခုတော့နော်ကဘာပတ်ပြီးမျိုးစေ့ရိတ်နေရတာ hallelujah အာမင်
Aku ni mabih biar mai conference mati ya hoku ya le. Wow, come on, hallelujah me. Cuma terkau mama mualin tau. Antara conference mati mati ya hoku ya me. Ada muka lunge sisi malay cuma conference mama main speaker ni le pakun ya me. Wow. Conference biar ni macam na tua bi sada teu me. Wow. Biar biar lain di mana conference mati ya biar home. Wow. Tengok, cuma jua biar ni ramu. Tengok le, elem yo pila sih cina pila. Hallelujah. Saya dek kama cuci caca saiba. Nipu le saiba. Tak kagat sesaz ya suwale. Tapi ni ngayu ti ni hua balang ngayu ti lor cuma macam sana pila. Sabi saiba. Saya dek kalama amankan sai. Cuma muda sangka saya lupa no. Dari yang lelaga kasar so free, bapa pun pasal macam yang, nak nala tung nala jama jama left ke ngaya yara, Jesus Robe, Hallelujah, ngaya jimya orang maya lah, naya ngaze impu pi ingla kapi yara, ngaze ka seburu pi yara, naya bejan, Hallelujah, telah orang mana naya ne, homse yale usang di de, bukit pinah homse tuara, no amali no pas kasi, homa music de, no bukit pinah homse o nyat tuara kakak, cuma mian piawa de kakak. Biarlah kita kami silo. Di mana yang muncul tuai, elu ya mana, insyaallah. Mian angin ini nak kuen down ke yara. Tapi aku change cuma ye ni ya bi. Hallelujah, amen. Oma Yesus Rasul yang muzak do tualar. Ha, lakau di bi yang baik itu sahji. Hallelujah, amen. Biar cina, longkir seni ka saya aku di ye yara. Cuma home saya mana nak halau berpare US ka tenda dia. Cuma home saya tadi dia. Tua conference events tu, aku ingin lihat. Amnya ni ante, tu ten tayar ni amat ter, dolar ni tu amnya ante. Cepat biar, ingin lihat si dia, bawa ni. Hoke siapa, tengah si, tung si, tak kahit ter. Ada home si orang malin, nak kah tung kah betul tu orang no. Ajar itu ramu, alu ti tadi lu amnya piar kim, di tiang ni potong pasi. Hallelujah, wow, cepat biar cina, saya cina amankan saya. Ye ni, mati ya ye ya lima. Mana leh ye ni leh ye ni leh ye eng leh ting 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 ting, Hallelujah, wungui de Hallelujah, ye ya leh me, mesti pelajar kita tahu amnya ye sejuna, binya siswa cuma mimya sayang, Hallelujah, amen, cuma dini mah, cuma dino kebaru pelajar cina, alam kerana macam daya yang,